တော်မျိုးချမ်းစီရဓမ္မရိပ်ပါ၌32ကြိမ်မြောက်ဝိပဿနာကမ္မတံစည်းကံကျုပ်ကိုအတုကြကုန်သောယောဂီအပေါင်းတို့အားဝိပဿနာအလုပ်ပေးတရားနှင့်ဆက်ဆက်၍ခေါ်ကြအပ်သောဖေနပိန္ဒုပမလုတ်တံတရားတော်ရဲ့တတိယအပိုင်းတတိယအပိုင်းဆိုတော့ပညာအခန်းကိုရောက်တော့တတိယပါဒအနေနဲ့သင်ညက်ခန္ဓာနဲ့ပတ်သက်၍ထိုဘေနပိဓုပမသုတ်တံပါဠိတော်မှာတေယထာပိဘိခဝေကိမာနံပစ္စည်းမေမာတိမရိစိကာဖန္တတိတေယထာပိဘိခဝေကိမာနံပစ္စည်းမေမာတိမရိစိကာဖန္တတိအမေနံသက္ကုမပူရိသောပတေယဥပါနိစ္စာယေယယောနိသောဥပါပရိခေယရိတကိညီဝခာယေယဒုစ္စကိညီဝခာယေယအတ္တရကိညီဝခာယေယဂိဟိတိယဘိခဝေမရိစိခာယပါရောဘိခဝေယတော်များဥစ္စေသားတို့ဂိမာနံနွေလတို့ဤပစ္စည်းဖြင့်မာတိနောက်မှန်းဖြစ်သောလနာဤနွေလတို့ရဲ့နွေဥပိုင်းမဟုတ်ဘူးနွေလာတို့ရဲ့နောက်ပိုင်းနောက်ပိုင်းကြလာတဲ့လများကြရင်မရိစိကာတန်လျက်ဆိုတာဟာဖန္တတိသိရတာပြီတုံတုံလှုပ်လှုပ်နဲ့တွေးရလေပြီတဲ့သို့နွေလာတို့ရဲ့နောက်ပိုင်းကြလာလို့ရှိအပြည့်ပြည့်နဲ့ဒီကဘာပထဝီမြေကြီးထဲမှာအပူတက်တွေကကောင်းငင်ကအပူနေပူချိန်ထုတ်ထုတ်ပြီးတော့ပူပြင်းထားတဲ့အတွေ့အကြုံအပူရှင်တွေဟာအများကြီးအောင်းအောင်းလာအပူရှင်မျိုးများစွာအောင်းမိတဲ့မြေကြီးတွေကအပူဓာတ်တွေအဘောကကောင်းငင်ကနေရောင်ကြီးကထုတ်လွတ်လိုက်တဲ့အပူဓာတ်တွေထိုအပူဓာတ်နှစ်ခုဟာမြေပြင်ပေါ်မှာတစ်ခုနဲ့တစ်ခုတိုက်ခိုက်ပြီးတော့ဖန်တတိတဲ့မြေပြင်ပေါ်မှာတုံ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 နဲ့ဆိုတဲ့သဘောလေးတွေတွေ့ရဖန်တတိတုံလှုပ်နေတဲ့သဘောတွေတွေ့ရခါဝေးဝေးကရေပြင်းကြီးကိုလှမ်းကြည့်လိုက်လို့ရှိရင်နေရောင်ကြီးကထုတ်ထားအောက်ကရေမျက်နှာပြင်လေကလေးကတိုက်လိုက်တော့ရေမျက်နှာပြင်ကရေတိုင်းလေးများလှုပ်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 နဲ့နေရောင်ကြီးအောက်မှာတွေ့ရသလိုဒီကဘာပထဝီတခွင်မြေပြင်ပေါ်မှာလည်းပဲအပူလှိုင်းအလှုပ်လှုပ်နဲ့တွေ့ကြရမယ်ဒါကိုဘုရားရှင်ကိုရောမြတ်ကပါဠိတော်အိမာနံပစ္စည်းမိမာသေးနွေလာတို့ရဲ့နောက်ဆုံးဖြစ်သောလ၌နွေလာတို့ရဲ့နောက်ပိုင်းဖြစ်သောလ၌နောက်ပိုင်းလဆိုရင်ဘူကောက်နောက်ဆုံးလဆိုတော့ဟိုဘက်မိုးတဲ့ရောက်သွားနွေတို့ရဲ့နောက်ဆုံးလဆိုတော့နေုံလာပြီးကျော်တရက်ကစဝါဆိုလာပြီးဒီနွေရဲ့နောက်ဆုံးကနွေရဲ့နောက်ဆုံးလဆိုရင်မိုးရွာမိုးရွာလာပြီးဆိုတဲ့အချိန်ကျရင်တန်ခရဆိုတဲ့ဥစ္စာဟာတည်မတွေ့ရဘူးမိုးကလည်းမရွာသေး၊နှွေကလည်းပဲနောက်ပိုင်းအကျ။အဲဒီအချိန်လေးမှာတန်လျက်ကအားကောင်း။ဒါကြောင့်ဂိမာနံပစ္စည်းမိမာသည်နှွေတို့ဤနောက်ပိုင်းဖြစ်တော်လား။မရိစိကတန်လျက်ဆိုတဲ့သဘောသည်ဖန္တတိယတာတုံလှုပ်လာလိပြီတကဲ့သို့။ဧဝမေဝမရိစိယတာတုံလှုပ်လာလိပြီတကဲ့သို့။ဝါတုံလှုပ်ဝိလာပါတမေနံတံဟိနံမရိစိကံတို့တန်လျက်ကိုသက္ကုမာမျက်စီနှစ်ကွင်းကောင်းစွာလင်းသောပုရိသယောက်ျားတယောက်သည်ပါတိယရှုခဲ့လေရာဤပါတိယလှမ်းပြီးတော့အဝိကမြင်ခဲ့လေရာဤဥပ္ပနိစ္စာရေရတဖြည်းဖြည်းအနိကပ်ပြီးတော့ရှုခဲ့လေရာဤယောနီသောသိတဲ့လျောက်ပါကောင်းမြတ်သောအကြောင်းအမြဲဥပ္ပပရိခိယစုံစမ်းစီစစ်လေရာဤတန်လျက်ကြည့်ဆိုတဲ့နေရာမှာလည်းပဲပါတိယအဝိကြီးကလှမ်းကြည့်တာဥပ္ပနိစ္စာရေရတဖြည်းဖြည်းကပ်ပြီးတော့ကြည့်တာယောနိသောဥပပရိခိယအကြောင်းနဲ့တကွာစီစစ်ပြီးတော့ကြည်တာဘုရားတို့တော့ကြည်နည်းသုံးမျိုးတို့ဖြင့်ဥပပရိခိယကပ်ပြီးတော့ကြည်ခဲ့လေရဤစုံစမ်းပြီးတော့ကြည်ခဲ့လေရဤသာသနာပတ္တတော်နိစ္စယတောဥပပရိခေတောသာသနာပတ္တတော်နိစ္စယတောယောနိသောဥပပရိခေတောရိတ္တကိညီဝခာယိယဒုစ္စကိညီဝခာယိယအသာရကိညီဝခာယိယဂိဟိတိယဘိခဝေမရိစိကာယပါရောဘိကဝေရဟတော်များဥစ္စေပါတော်တန်ထူတန်လျက်ဆိုတဲ့သဘောကိုပတ်တာတော်အဝိကရှုတော်ဥပ္ပနိဒာယတော်အမိအစချင်းကပ်ပြီးတော်ရှုတော်
ယောနိမဥပါပရိခရအကြောင်းကိုစည်းစည်း၍ရှုသောတတ္ထပုဂ္ဂိုလ်အာဝါထပုဂ္ဂိုလ်ဤဧဝံဤသို့တာသတံပတံတောဥပနေဇာယတောယောနိမဥပါပရိခရတောရိတကိညီဝခာယေယရိတကိညီဝအချင်းဤဖြစ်နေတဲ့သဘောတရားတွေဒီတန်လင်ခာယေတာတင်ခဲ့လျာဤဒုဿကိညီဝရစရာယူစရာမရှိတဲ့သဘောတရားတို့ဒီတန်လင်ခာယေယတင်ခဲ့လျာဤအမရကိညီဝအနှစ်မရှိတဲ့သဘောတရားတို့ဒီတန်လင်ခာယေယတင်ခဲ့လျာဤဝါခာယေယတရားပြီးထင်လာလေပြီတကယ်တော့ရေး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 နဲ့တက်လာတာရေးအင်းကြီးကရေးလိုက်တာလေတဲ့တဲ့တရင်မျိုးတော့ကန္တာရခရီးတွေဒီကပြီးအဲ့ဒီရေးရှိတဲ့နေရာပေါ့သိခဲ့ဟာရေးအင်းကြီးပဲသူ့တော့ရေးခတ်လို့နဲ့ကန္တာရတရားတော့ခံကြပြီရေးအင်းတွေ့ပြီဆိုလိုက်လိုက်တာသွားရင်သွားရင်နဲ့အဲ့ဒီရေကန်ကြီးဟာဝေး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 သွားတယ်သွားရင်သွားရင်ဝေးသွားဘာမိုးလဲလင်းသွားရောဘာမှဆောင်တူမောတာပဲခတ်တယ်ညမုန်းနေတော့လက်ရောင်နဲ့ပေါ်လာတဲ့တန်လျက်ကိုရေးကန်တင်ပြီးတော့ရေးအင်းတင်ပြီးတော့လိုက်ကြတဲ့ကန္တာရခရီးတွေဟာတပြီးပြီးတပြီးပြီးနဲ့လိုက်လိုက်တာလာရောင်ကတပြီးပြီးအနောက်ဘက်ကိုလာကဝင်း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 သွားလာရောင်ကအာနဲ့အာနဲ့အရှိလောကဒကနာနဲ့အာယုန်တက်လို့နေရောင်ကလေးလဲထွက်လာရောလာရောင်ကွက်လာရောင်ကအကွယ်အရှိလောကဒကနေရောင်ကအထွက်အဲ့ဒီအချိန်မျိုးနေနဲ့လာနဲ့အကူကြသူဆိုရင်ခုနကတန်လျက်တွေဘာမှသိတော့ဘူးပဲသေးအတိုင်းပဲတွေ့တယ်အာယုံချင်းအလင်းရောက်တဲ့အချိန်ဘုရားတို့ပေးတာရေအင်ကြီးပဲရောက်သွားငါကိုယ်လေးကရှိလို့တောက်ခါလားမရှိတာတောက်ပါမာတာနော်မရှိတာအရှိထင်းနေတာဘာမှမရှိတဲ့သေကန္တာရကျန်တဲ့အပူပြင်းကြီးတဲမှာရေအင်လို့ထင်းနေတဲ့အထင်အဲ့ဒီအထင်ကဘယ်အချိန်မှပျောက်တော့ဆိုလို့ရှိရင်အာယုံတဲ့အလင်းရောင်လေးလာမှပျောက်တယ်အချင်းပြောက်တယ်ညမောင်မိတ်ကြီးကြံ့နေတဲ့အချိန်မှာမပြောက်သေးဘူးနော်ညမောင်မိတ်ကြီးကြံ့နေတဲ့အချိန်ကျေရောင်လေးကထုတ်သေးလရောင်လေးကမလင်းတလင်းခမိမ့်မိမ့်မိုးသားတိမ်လေးတွေကြားကထုတ်ထားတော့အလင်းရောင်လေးခမိမ့်မိမ့်မှာနေပူလှိုင်းကြီးတွေဟာကန္တာရခရီးတွေတယောက်အတွက်ရေကန်ကြီးတွေစိမ့်လန်းစိုးပြေတဲ့ရေကန်ကြီးတွေလို့ဒီလိုထင်ရတယ်သေးလန်စူပြည့်တဲ့ရေကန်ကြီးတွေလို့ထင်ရတယ်ရေကန်ကြီးတွေလို့ထင်တော့ရေခတ်မလို့ဆိုပြီးတော့လိုက်လိုက်တာလိုက်ရင်လိုက်ရင်နဲ့ရေကန်ကြီးတွေကအာဝေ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 သွားသူ့စိတ်ထဲတော့ရေကန်ဟာဒီနေရာပဲလို့ထင်ဒီနေရာမှာရေကန်ရှိတယ်လို့ထင်လိုက်ရင်လိုက်ရင်နဲ့ရေကန်ကရောင်းကူမရောက်နိုင်ဘူးတပြီးပြည့်တဲ့လိုက်ရင်နဲ့မိုးတာလင်းရမိုးလဲလင်းရရေကန်ဆိုတဲ့အမတ်တင်တာတခါတည်းပြောဟာသေးပြီပဲမိုးလင်းမှသိရအဲ့ဒီယောဂီများမိုးလင်းမလားတို့ယောဂီတွေလည်းမိုးလင်းမလားမလင်းမလားဆိုလို့ရှိရင်တော့ဟဲ့လားအမောင်ကြီးပဲတဲ့ကန္တာရသွားတဲ့ခကြီးပဲလို့ဟုတ်လားကန္တာရသွားတဲ့ခကြီးပဲနိရုဒကကန္တာရရေမရှိတဲ့ပဲကန္တာရသွားနေတဲ့ခကြီးပဲလို့ညကြီးကတော့မောင်ကြီးကကျေရောင်လေးခတ်မိမိရဲ့အောက်မှာနေပူလိုက်ကြီးတွေကိုအလွန်တရာအေးချမ်းတဲ့ရေပြင်ကြီးထင်ပြီးတော့လိုက်သလိုဒီကလေးလိုက်နေကြတာအာယုံချင်းအလင်းရောက်ဖို့ရတော်တော်လိုသေးတယ်အာယုံချင်းအလင်းမရောက်သေးသမျှတော့အဲ့ဒါသက်ကန္တာရကအပူလိုက်ရေအိုင်ချင်းနေကြမှာအနီးအဆက်ကပ်ပြီးတော့ကြည့်အလင်းရောင်ကနေအလင်းရောင်လဲလာရောနေအလင်းရောင်ဆိုတာကလည်းမနဲ့ပိုင်းလောက်ပဲနော်ဒီတပြည်းပြည်းမွန်တဲ့သွားပြန်တော့လိုက်တွေကပြန်ထလာပြန်တာပဲမလွယ်လိုက်တာနော်လက်ရောင်လေးကအကွယ်မနဲ့သောသောနေရောင်လေးကထိုးကကဆိုရင်တော့သဲကိုသဲတိုက်မြင်တယ်အဲတော်တော်လေးနေချိန်ချင်းမွန်တိ12နာရီတစ်ချက်တစ်ချက်ကြော်လို့တပြည်းပြည်းညနေလေးတောင်းတယ်ပဲအခုပြန်တော့ဒီလိုပဲသဲပောင်ပြင်းတဲ့ကနေနေပူလိုက်ကြီးတွေဟာပြန်ထလာတာတော်ကဲ့သူပြန်ထလာတဲ့နေပူလိုင်းကြီးတွေဟာခါလန်လန်းကနေလန့်ကြည့်လိုက်ရင်ကန္တာရခကြီးပဲအနေနဲ့တော့ရေကန်ကြီးပဲရေပြင်းကြီးပဲဒီလိုပဲထင်ပြီးပြန်တယ်အာပူပြင်းလာတဲ့နေပူရှင်ရဲ့အောက်မှာရေကန်ထင်ပြီးတော့အပူလိုင်းကြီးတွေနောက်ကအပြေးလိုက်ကြရပြန်တယ်တခါမိုးလင်းပြန်တော့လည်းမသက်ပါမိုးလင်းကာကဆိုတော်သေးတယ်နဲ့
နေမွန်တဲ့အချိန်ကျတော့အပူလိုင်းကြီးကိုဘယ်နဲ့တင်နဲ့ရေတင်ပြီးတော့တစ်ခေါက်လိုက်ကြပြန်နဲ့အဲ့ဒီအချိန်ကျတော့ဘယ်လိုလိုက်နေတာလဲလို့ဆိုတော့အပူဒီဘုရားယောဂီနာပေးချာကြည့်အလုံးယုံစရာကောင်းဘယ်တော့မှယုံလဲဆိုတော့ဟောလားသမင်းပေါ်ထဲပါပါပါယုံတာကောင်းတော့ယုံမှုဒါပဲမရှိအောင်သမင်းချမ်းပြီးတော့လုပ်နေရတာဝိပန္နသာဝန္နာတော့အယုံအပြည့်နဲ့ယုံစရာကောင်းတယ်ဗန္ဒာနာတော့ရှုတွေးပွေလီနေသောကြောင့်တန်တန်အပြည့်နဲ့ယုံစရာကောင်းတယ်ကြားပြီနော်ကံဓာတ်တော်ယနေ့အပြင်လည်းပဲအနံ့အပြင်လည်းယွန်ရှာသက်သွယ်ကောင်းတယ်ပฏิကူလာအနံ့ကြည့်လိုက်အောင်ဘောင်းဝဆံမဲရေမစိနဲ့မလျှော်နဲ့မဖွ့နဲ့မှုင်းမြွန်းနဲ့မလိမ့်နဲ့ဗကတိအတိုင်းသာဗကတိအတိုင်းသာယက်တတတပတ်လောက်ကြာရင်ကိုကောင်းကိုနန့်ကြည့်ဘောင်းဝသဘင်ဖြန့်ချမျက်နှာပေါ်ဖြန့်ချနန့်ကြည့်မလဲဘသူမှလားစားလို့တော့ဖြစ်မှာမဟုတ်ဘူးนี่ได้ที่ဥစ္စာရေးသေးနေလို့ဒီကောင်းမြင်มาပဲထလာတဲ့လိုင်းတွေကိုရေးတင်ပြီးတော့တခါလိုက်ကြပြန်တယ်သံဃာသက်ဆိုတာဒီလိုလဲနေတာဟုတ်လားဒါကြောင့်အနာရိတံဘဝစကံဝိတကာရကဝေရကံနေသဒုက္ခသုပတိဟိတုံညံပတိပုဏ္ဏပုဏ္ဏဤတံဘဝစကံဘဝမြန်းမြောင်ဒုက္ခဆောင်လည်းအခေါင်ရှိကြသံတရာပေယုံဤဆက်ဝန်သည်အနာတိအနာတိဝဒကဘကဘအစရှာလေရစရာပိုင်ပိုင်မရှိနိုင်လေစွာတကားဒီဒုက္ခဘယ်လုံးကစသလေလို့အစရှာအစရှာမရတော့အောင်ရှိလေရလာပြီလဲလာလိုက်တာကြည်စမ်းပေါင်းပြင်းထဲမှာအဲအခုလည်းကသေကန္တာရဒေမှာနေပူလိုင်းကိုရည်တင်ပြီးတော့လိုက်နေတဲ့ပုဂ္ဂိုလ်ရဲ့ဆက်လေပုံကိုကြည်စမ်းတယ်လေဘုခုဘုန်းကြီးပြောနေတာ2မျိုးเนาะမှန်ပါဗျာညနေကလေးစောင်းသွားတော့နေရအနောက်တောင်ဆွဲမှာကွဲအရှိလောကရကလက်လေးထွက်လူလူအချိန်တနေ့ကလေးသဲကန္တာရထဲမှာထနေတဲ့လေပူလိုက်နေတာညနေလေးစောင်းတော့ကုန်သွားပြန်ဟဲ့လားမှန်ပါဗျာတပြည်းပြည်းနဲ့နေကလုံးလုံးကွဲအမောင်ကြီးကြပြီးတော့ထိုအမောင်တူးထဲမှာကြေရောင်လောက်ရောက်လေးကဖြန့်ပေးလိုက်ပြန်တော့တနေ့လုံးပူတတ်တဲ့အပူလိုက်တွေသေးသေးကညပြန်ထွက်အဲ့ဒီအပူလိုက်ကိုလက်ရောက်ကြေအောင်ကထိုးပြန်တော့ဘယ်နဲ့တော့ဒီတန်လျက်ဆိုတဲ့အပူလိုက်ကြီးတွေပြန်ထလာပြန်တာပဲတန်ထလာပြန်တာညကြီးမှောင်မှောင်မှာအေးတန်လျက်ကိုရေထင်ပြီးတော့တခါလိုက်ကြရပြန်တယ်တညလုံးလိုက်တို့ပိဒါရေလေးများရတယ်အေးချင်းနဲ့ရေကလေးတစ်ပေါက်ပေါက်ကြရလားကန္တာရခကြီးပဲနေလိုက်ကိုရေလိုက်ထင်ပြီးတော့လိုက်တာအမောင်တူကြီးတွေပဲလိုက်နေတာနော်ဘယ်လိုမှမရတပြည်းပြည်းနဲ့လိုက်ရင်လိုက်ရင်နဲ့အထက်ကဘူးအောက်ကဘူးနဲ့လိုက်လိုက်တာအေးအာယုန်တက်လို့အရှိလောကရကနေအောင်လေးကထိုးလက်အောင်လေးကအနောက်တောင်းဆွဲကွဲပြန်တော့ဘုန်းကလိုက်ကြီးတွေတောက်တော့ပြန်မှာမဟုတ်လားမှန်ပါဗျာအဲဒီတော့မှအာသဲရီကြီးပဲမိုးလေးလင်းတော့နည်းနည်းရိပ်ပြီပြန်ရောရိပ်ပြီလို့သဲရီကြီးပဲအပူရီကြီးပဲလို့ရိပ်ပြီလို့ဒီဘက်ကန္တာရကထွက်မယ်လို့ကြံလိုက်อยู่ရှိသေးတယ်နေကပြင်းပြင်းကြီးတပြည့်တပြည့်နဲ့ပူတက်လာပြန်တော့နေမွန်းတဲ့အချိန်လောက်ကြာတော့လိုင်းနေတန်လျက်ဆိုတဲ့နေပူလိုင်းနေတစ်ခါထပြန်ရောမှာလားအဲ့ဒီအချိန်အထက်ပူအောက်ပူကြီးနဲ့ဒီနေပူလိုင်းရေခင်ပြီးတော့တစ်ခါလိုက်ပြန်ရောညနေလေးဆောင်ကြောက်တော့ဗျာညကြေရောင်လေးပေါ်လာပြန်တစ်ခါလိုက်ပြန်ဒီလိုနဲ့ပဲလိုက်ပြီးတော့နေရတာဒီကန္တာရတွေကမထွက်နိုင်သေးဘူးညကာလပါလုံးဒီပုဂ္ဂိုလ်ရေကြီးရေချမ်းလေးမှတောက်ရပါမလားမှန်ပါဗျာအေးတန်ခါကြရေထင်အမှတ်မှကန္တာရသွားတဲ့ခကြီးပဲလို့ပဲသံတရာခကြီးပဲသံတရာကန္တာရဇာတိဇရာပြာတိမရဏဒီဒုက္ခကန္တာရမှာလှဲ့လည်နေကြတဲ့ဘုန်းကြီးတို့ယောဂီများလည်းဒီတိုင်းပါပဲဖယားတဆူတဆူရဲ့သာသနာနဲ့ကျုံလိုက်တဲ့အခါမှာကိုယ်ထင်ထားတဲ့ရေလိုင်းလေးတွေဟာဩဘုရားတရားလေးနားလိုက်ရတဲ့အချိန်ကျတော့မဟုတ်ဘူးဒါသဲကန္တာရတွေကထလိုက်တာအပူလိုင်းကြီးလို့နည်းနည်းလေးရိပ်ပြီးလိုက်တယ်ဘုရားတဆူရဲ့သာသနာနဲ့အတွေ့ဒါဟာနေပူလိုင်းကြီးတွေပဲလို့ရိပ်မိလိုက်တယ်အဲ့ဒီဘုရားတဆူသာသနာရဲ့အတွင်းတရားရအောင်အားထုတ်နိုင်ရင်အားထုတ်အားမထုတ်နိုင်ရင်တော့ဒီဘုရားသာသနာကုန်ပြန်တော့အဲ့နဲ့တို့ကကန္တာရခကြီးတယ်လို့ပဲ
ါဘယ်ဘူးနေဘူးအပူကြီးရဲ့အောက်မှာနေဘူးလိုင်းကိုတန်လျင်လို့ခေါ်တဲ့နေဘူးလိုင်းကိုရေလိုင်းပြင်ပြီးတော့လိုက်ကြရပြန်ရောဟုတ်လားမှန်ပါပါလိုက်ရင်လိုက်ရင်နဲ့အရှိလောကရာကနေရောင်ကလေးထွက်လာသလိုနောက်ဘုရားသာသနာတစ်ခုတည်းရောက်ကြပြန်တော့ဟာအလင်းရောင်လေးတော့ရပါပြီသာသနာတည်းဟုတော့အလင်းရောင်လေးတော့ရပြီဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအလင်းရောင်တော့ရပြီဝိပဿနာဉာဏ်အလင်းရောင်လေးတော့တို့စလာပြီဆိုပြီးအလင်းရောင်လေးအောက်မှာရှောက်ရင်းရှောက်ရင်းနဲ့ကန္တာရအပြင်ဘက်မထွက်နိုင်တော့ဟောသာသနာဆိုတဲ့အလင်းရောင်ဖယားတစုသာသနာဆိုတဲ့အလင်းရောင်အနောက်တောင်ဆိုနေကွယ်သလိုကွယ်တဲ့အချိန်ကိုကကန္တာရတဲ့မှာပဲကြံရိတ်ခဲ့တို့တော့ကြနေလဲကွယ်ရောညအပေါင်ရောက်လာပြန်ရောပါရောက်လာပြန်နဲ့မှန်ပါပါဘုရားညအမောင်ရောက်လာတဲ့အချိန်ကြကြတော့သဲတဲ့ကထားတဲ့နေလိုင်းအပူလိုင်းတွေကဟာပေါင်ကြီးအောက်မှာရေကန်ကြီးတော့တွေ့ပြန်ပြီထင်ပြီးတော့အဲ့ဒါရေသားမလို့လိုက်ကြရပြန်ရောအဲ့ဒီလိုနဲ့ပဲဘုရားသာသနာတစုတည်းဟူသောဘုရားတစုရဲ့သာသနာတည်းဟူသောနေရောင်ကြီးလေးအလားပဲကန္တာရတဲ့မှာရှောက်နေတဲ့သန္ဓရကန္တာရခရီးပဲနဲ့တူးတဲ့သန္ဓရခရီးပဲတို့ပိဒါဟာသတိသရပြာတိမရဏသောကပရိဒီဝဒုက္ခဒေါမနတာဥပါယတာယာကဒေါသမောဟဆိုရိအပူလိုင်းကြီးတွေကိုအလွန်တရာအေးချမ်းတဲ့ရေလိုင်းကြီးထင်ပြီးတော့ရေပြင်းကြီးထင်ပြီးတော့လိုက်ရင်းလိုက်ရင်းနဲ့အလင်းရောင်လေးပြုံးကနေအပေါ်ဟာပူပြင်းတဲ့အပူလိုင်းပဲလို့သိလိုက်ရုံရှိသေးတဲ့အဲ့ဒီသာသနာတစ်ခုအနောက်တောင်လေးကွယ်သလိုအကွယ်ပေါင်းကြီးကြတော့ဒီအပူလိုင်းလိုခေါ်တဲ့ဇာတိသရပြာတိဗရဏ၁၁တိမိတွေကိုပဲရေပြင်းထင်ပြီးတော့တခါတူရေကပ်ပါမလို့သွားတယ်ခကြီးပဲတော့ခွက်ကလေးခိုင်ပြီးတော့သွားကြဗျာအေးတော်တော်လေးလေးဂျာရောအရှိလောကရကတခါလာရောင်ကလေးပေါ်လာလာရောင်ကလေးပေါ်လာပြန်တော့ဘယ်နဲ့ဖြစ်တနေ့လုံးပူထားတဲ့သဲတောင်တွေကနေရေလိုင်းဟာနေလိုင်းဟာလေလိုင်းကလေးတို့တခါပရိသတ်ကိုလှည့်စညှကြည့်တဲ့ကောင်မောင်ကြီးအောင်ကွက်ကလေးကိုင်းပြီးတော့တခါလိုက်ဒီလိုနဲ့လှဲ့လေလာခဲ့ရတဲ့သံသရာမှာကန္တာရရဲ့အပြင်ထဲမရောက်သေးသမျှနေပူလိုင်းကိုရေလိုင်းတင်ပြီးတော့လိုက်နေကြပါပဲလို့ဟုတ်လားဣဒံဘဝသက်ကံဘဝမြမြောင်းဒုက္ခဆောင်လျက်အခေါင်းရှိကျမ်းသံသရာပဲယုံဤဆက်ဝန်သည်အနာတိအနာတိဝဒကဗကဗာသကြလဲရစရာပိုင်းပိုင်းမရှိနိုင်လေသော့တကားဝိဒ္ဒကာရကဝိရကံသူပြုစီမံသူခံစားဟုဆိုယံအတ္တမယအလယံကင်းလီစွာတကားနိစ္စဒုက္ခသုပတိဟိမြေယံအချက်ချမ်းသာကွက်နှင့်နိဗ္ဗာန်ဖွယ်သောသုပိုင်သောသဘောတို့မှလည်းပဲသုံးဉာဏ်မရှိလုံးလုံးစိတ်သုံးကဲ့လီစွာတကားကန္တာရတဲ့ချမ်းသာတာပါများရှိအောက်ကဘဲကပုလို့စင်ရာကတမျိုးအဘောကအရှိအကမရှိအထက်ကောင်းဝင်ကနေပူလို့ဆင်းရဲတာကတမျိုးရေကလေးသားမလို့ခွက်ကလေးကြိမ်လိုက်ပါတယ်ရေရေလို့တခုမှမတွေ့ရနေပူလိုက်နေကြီးပဲတွေ့နေရလို့ရင်တဲ့နှလုံးထဲကပူပန်းသားကတမျိုးအထက်ကပူအောက်ကပူနှလုံးထဲကပူဣဇရဗိဒ္ဓနာဒါနပူလောင်နှိမ့်စေအခံခက်တဲ့ကန္တာရခကြီးတယ်လို့ဘုန်းကြီးတို့တရားနာပရိသတ်ယောဂီများသံတရခကြီးတွေဟာဒီအတိုင်းပညာဝိပန်လာတာပါပါလေပညာဝိပန်လာတာအမှအသားတွေလွဲပြီဆိုရင်တန်လျက်ကိုရေတင်ပြီးတော့လိုက်တယ်လို့ပဲလိုက်လေလိုက်လေဝေးလေဝေးလေအမှလွဲရင်အပူကိုအေးတင်လိုက်ပြီတတ်တယ်ဟုတ်လားအမှလွဲရင်တန်လျက်ကိုရေတင်ပြီးတော့လိုက်ပြီတတ်တယ်တန်လင်းရရေတင်လိုက်တော့ရေလဲမတော့ရဘူးလိုက်ရတာလဲမောတယ်ဘာဖြစ်ရင်ပါလိမ့်ပညာလွဲရင်ဘာတဲ့တော့အမှတ်လွဲရင်ဟုတ်လားသင်္ဇာနနလက္ခဏာပညာအမှတ်ပြည့်၍သိတယ်ဆိုတဲ့သဘောတွေပညာဒီကနေ့ခေတ်သူတို့နဲ့မှရင်မှတ်တဲ့သဘောကပညာသိတဲ့သဘောကဝိညာဉ်စီစစ်တဲ့သဘောကပညာပညာမပါဘဲနဲ့မှတ်ရုံသာမှတ်နေရင်ဒီအမှားဟာလွဲနိုင်တယ်မှတ်တယ်ဆိုတဲ့သင်ညာမှာပညာပါမှာပါပါရပညာပါပါပညာမပါရင်ကန္တာရခကြီးပဲညတာကောင်ရေခွက်ကန်လိုက်တယ်လို့
နေမွတ်တဲ့အချိန်ကြီးရေခွက်ကင်ပြီးတော့ရေရှာသလိုရှာတော့ရှာနေတာပဲသူရှာနေတဲ့ဥစ္စာကအပူလိုင်းကြီးတွေကိုရေဆိုပြီးတော့ခတ်မလို့လိုက်နေတာမဟုတ်လားမှန်ပါဘူးဘုန်းကြီးတို့ယောဂီများအဲ့ဒီလိုမလိုက်မိဘူးအရေးကြီးတယ်နော်မှန်ပါဘူးသင်ညက်ခန္ဓာတန်လျက်ရေးတင်တယ်လို့ပဲဒီတော့ခုနကပါဠိတော်ပြန်ကြည့်လားဧရတာဝိဘေကဝေဒိမာနပစ္စည်းမေမာသေမရိစီကပန္တတိဧကဝေယံတော်မြတ်ဥစ္စေတာတော်ဒိမာနပစ္စည်းမေမာသေနေရဲ့နောက်ဆုံးလာ၌မရိစီကတန်လျက်ဆိုတဲ့သဘောဒီပန္တတိယတ္တုံလို့ရပေါ်ပေါက်လာလေပြီတကယ်သောရေလိုက်နေကြလို့တုံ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 နဲ့ပေါ်လာရံကဝတကကြီးတွေဘဲကန္တာရမရောက်ဘူးရင်ရံကဝကတ္တရာစီလမ်းမကြီးတွေနေလေတစ်ချက်နှစ်ချက်လောက်ကြီးလိုက်ထွက်ပြီးတော့ဟုတ်တော့လားမကြီးများမှာတတရာစီလမ်းမှာကြီးများမှာနေလို့တစ်ချက်နဲ့ချက်တော့ထွက်ကြည့်ရင်ဟိုးကလန်းလမ်းမှာရေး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 တဲ့တခါတည်းလမ်းမော်ရေးရေးစီးနေတဲ့ခင်ဗျာဘေးဦးရလိမ့်မယ်နော်ဟာဘထုံတွေကဘုန်းကြီးတို့တခါတည်းကမတီလေဗယ်နေကင်းနေဘူးကျင်းကျေထနေတဲ့အချိန်ရုပ်လေကောင်ကြီးလို့မရဘူးဆိုလို့ရှိချင်းဘထုံမူရာကနေထွက်ပြီးတော့ဟိုဘက်အပြင်မဲ့ကွင်းကြီးတဲ့ကိုကြီးလိုက်လေကွင်းကြီးထဲမှာရေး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 နဲ့လိုင်းနေအပေါ်မှာထဘာမှအပြင်ကြည့်ရင်တော့ရေလိုက်ပြီပဲလို့ထင်စရာအောက်ကမြေပြင်ကမာကျောရင်မြေပြင်ကပြောင်းလဲရင်အပေါ်ကတန်လျက်ဆိုတဲ့လှိုင်းဟာပူအားကောင်းမြေပြင်ကပွနေမယ်အမိုက်တဲ့အစ်တူနေမယ်ဆိုရင်တော့တန်လျက်ဟာဖိတ်အားမကောင်းဘဲကန္တာရပဲပြင်ဆိုတာဟာပဲဆိုတာကြောက်မှုန့်လေးတွေပဲကြောက်မှုန့်လေးတွေဖြစ်နေတဲ့သူ့ဘဲပေါ်မှာကြလာတဲ့နေပူလှိုင်းဟာတကယ်ကိုပဲရည်ပြင်းကြီးလို့ထင်ရ။အဲဒီအဒီလမ်းမကြီးဒီပေါ်ကြတော့ပိုရှင်းသွားတယ်။မရိစီကပန္တတိတုံလှုပ်ပြီးတော့တခါတည်းထလာတယ်လိုက်။ဒါအဝေးကကြီးလိုက်ရင်ရည်လို့ထင်တယ်။ဒီအထင်ကအမှားလားအမှားလား။အမှားပါဗျာ။အမှား။ဘုန်းကြီးတို့ဇာတိကဒါကိုပညာဝိပန်လာပါခေါ်တယ်။ဘာပါလဲ?ပညာဝိပန်လာပါ။အမှားလွဲတာ။ပညာတို့ရဲ့ဖောက်ပြန်တဲ့သဘောနော်မှန်ပါပါဗျာမရိစီကဗန္တတိတမိ20ခုမှာပုရိသောပတ္တိယဥပနိစ္စာယေယယောနိမဥပပရိကိယဒါမိနာတံအိနမရိစီကတို့အဝိဘတွေ့မြင်နေရတဲ့တန်လျက်ကိုဇေကုမမျက်စိနဲ့ကိုယ်အလေးရသောပုရိသောယောက်ျားတယောက်သည်ပါတိယဝိဘရှုလျာဤတန်လျက်အဝိဘမြင်တယ်ဥပါနိစ္စာရေးရအနီးကပ်ပြီးတော့ကြည့်တယ်အဝိဇ္ဇာကြည့်တော့ခွေးတို့ယောဂီများတန်လျက်ဟာရည်လို့ထင်ရအနီးကကြည့်လဲကြည့်လိုက်ရောအဲ့ဒီရည်ဟာတွေ့သေးလားမတွေ့ပါဘူးအနီးကကြည့်တော့ရည်ရလို့မတွေ့ရတော့ယောနိသောဥပပရိခေယအကြောင်းနဲ့တော့သေးသေးချာချာမမကန်ကစီစစ်ပြီးတော့ကြည့်ဖို့မလိုအပ်ဘူးလားမဟုတ်ပါဘူးယောနိမာဥပပရိကရသင့်တင်လျောက်ပါကောင်းမြတ်သောကျောင်းအဖြစ်လည်းပဲစုံစမ်းစီစစ်၍ကြည့်လျာ၏တမ္မတံပတ္တတော်နိစ္စာယတော်ဥပပရိကတော်ရိတ္တကိညီဝါခာယိယအနိကအကြောင်းနဲ့တော့စီစစ်ကြည့်လိုက်တော့ဩအောက်ကမြည်ပြင်းသောမဟုတ်သေးပြင်းမည်ပြင်ပဲပြင်တဲ့မှာနေပူချိန်ထို့တာလို့အပူတွေအထက်စိုက်ဝင်နေတယ်။မြည်တဲ့သဲတဲ့မှာအပူတွေကအောင်းနေတယ်။အပေါ်ကအပူချိန်တစ်ခုရှိတယ်။ဒေါ်အပူတစ်ခုတိုက်မိတဲ့အခါကျတော့လှိုင်းနေထလာတယ်။အဲ့ဒီလှိုင်းကိုအပူလှိုင်းခေါ်တယ်။ဘာလဲတော့။တန်လျက်ဆိုတာအပူလှိုင်းနဲ့တန်လျက်ဆိုတဲ့ဒေါ်အပူလှိုင်းအဝေးကတင်အဝိကမြင်တော့ရည်ရည်လို့ထင်ကြရတာအထင်မှားအကြောင်းတွေကကြည့်တော့မှဩမြည်ပြင်းနဲ့ရှိတယ်အပူနဲ့ကောင်းငင်ကလာတဲ့အပူအပူနှစ်ခုတိုက်ခိုက်ပြီးတော့ဒီဥစ္စာလှိုင်းထလာတဲ့အပူလှိုင်းလို့ခေါ်တဲ့တန်လျက်ပဲလို့အနိကအကြောင်းစီစစ်ရင်ဒီလိုတွေ့ရအနိကအကြောင်းစီစစ်လို့ဒီလိုလဲတွေ့လိုက်ရောရိတ်တကင်းကြီးဝခါရေးတာအချီးမီကိစ္စတွေပဲရည်မရှိဘူးတုတ်ဆကင်းကြီးဝခာယိတာရေမစိတ်သုံးနေတဲ့ကန္တာရကြီးပဲအာသာရကင်းကြီးဝခာယိတာရစရာယူစရာအနှစ်မရှိတဲ့ကန္တာရကြီးပဲလို့ကပ်ပြီးတော့စီစဉ်မှသိတယ်သာတိသရဗျာတိမရဏအစရှိတဲ့တန်တရာရဲ့ဟောဒီကန္တာရမှာခရီးသွားနေတဲ့ဘုန်းကြီးတို့ယောဂီများပဲကန္တာရခရီးသွားတဲ့လူနဲ့သိတူတာပဲနော်ပါဘုရားထင်နေကြသလဲလို့ဆိုရင်
မေကန္တာရခရီးတွေဒီနေပူလိုင်းကိုအေးချမ်းတဲ့ရေထင်းတယ်လို့သန္တရာမှာခရီးပေါ်နေတဲ့သန္တရာခရီးတွေဘုန်းကြီးတို့ပရိသတ်ကလည်းပဲဇာတိအစရှိတဲ့တစ်ဆက်တစ်ပါးသောမိဒုက္ခဇာတိအစရှိတဲ့တစ်ဆက်တစ်ပါးသောမိတွေလောင်လို့ထလာတဲ့အပူလိုင်းတွေကိုအလုံးတရာကာယကုံးမြတ်တဲ့စီးစိမ်တွေလို့ဒီလိုထင်းနေကြတာတန်လျာရေးထင်းလို့ထင်းနေကြတာဘာဝိပန္နာကတော့မြောပါပါအနိစ္စအပြည့်ရှိနေတဲ့ဟောဒီဘုံ37နိစ္စလို့ထင်တာတန်လျာဆိုတဲ့ရေလိုင်းတစ်ခုပဲနေပူလိုင်းတစ်ခုပဲဒုက္ခအပြည့်ရှိနေတဲ့ဘုံ3ပါးဒီဟူသောကန္တာရဒုက္ခလို့ထင်လိုက်တာဟာဒါတန်လျာတစ်မျိုးပဲအနတ္တဖြစ်နေတဲ့ဘုံ3ပါးမှာအတ္တရေလို့ထင်လိုက်မိတာဟာနေပူလိုင်းကလေးတစ်ခုပဲအတုပဖြစ်နေတဲ့ခန္ဓာကိုယ်ကြီးမှာသူ့ပရဲ့လို့ထင်လိုက်တာဟာနေပူလိုင်းတစ်ခုထလာတာလိုင်းကြီးပဲနှစ်ခုထအနိစ္စကိုနေစ္စဒုက္ခကိုဒုက္ခအနတ္တကိုအတ္တအတုပကိုသူ့ပါအေးလိုင်းကြီးလေးခုဘုန်းကြီးတို့ယောဂီများနေပူလိုင်းကြီးပဲနှစ်ခုထအဲ့ဒါကိုဘုန်းကြီးတို့ယောဂီများကအလုံးတရားအေးချမ်းတဲ့စမ်းရည်ကလေးထင်ပြီးတော့ခက်ခါတောက်နေကြတော့စမ်းရည်ကလေးထင်ပြီးတော့ခက်တောက်ဖို့ရန်ခွက်ကလေးကင်ပြီးတော့အပြေးအလွှားလိုက်နေကြတော့လိုက်ရင်လိုက်ရင်နဲ့ဘုန်းကြီးတို့ယောဂီများမမောဘူးလားမောပါဘူးမောလိုက်တာကန္တာရထဲမှာဘုန်းကနဲ့လဲသေဘုံဝင်တဲ့ပုံကိုယ်ကြီးမရေနိုင်တော့ဘူးဒီအပူလိုက်ကိုရေတင်ပြီးတော့လိုက်ရင်လိုက်ရင်နဲ့ရေတောက်မယ်လို့ဆိုပြီးတော့ခွက်ကင်ပြီးတော့လိုက်ကြရင်လိုက်ကြရင်နဲ့အဒီအလောဘုံကနဲ့လဲပြီးတော့သေဘုံဝင်တဲ့ပုံကိုယ်ကြီးမနေတော့ဘူးဒါပြင်ဘုန်းကြီးတို့ယောဂီများဥပမာလေးတစ်ခုဟုတ်လားဇာတော်ကြီးများပြီးတဲ့ဥပမာပါပဲပါတဲ့တော့ဆိုလို့ရှိရင်မြက်အချောက်တွေကိုမြင်းတကောင်ကျွေးမဲ့ကြရင်မြက်မှာအစိမ့်ကြီးတက်ကျွေးတယ်လို့ပဲတဲ့မြင်းကိုမြက်ချောက်ကျွေးမဲ့ကြရင်တော့မြင်းကမြက်ချောက်ဆိုတော့မသားကျင်ဘူးမဟုတ်လားမှန်ပါပါမြက်စုံလေးတရားပဲလို့ကမှန်ပါပါဒီကနေ့မြက်မှာစိတ်ချုပ်ဖို့အချိန်ကြပြီနော်မြက်ချောက်ကိုမြက်စုံတင်ပြီးတော့တိုက်နေတာမြက်မှာစိတ်ချုပ်ကြမလားလို့ပြောတာမှန်ပါပါပြောတော့ပြောတာလည်းမသိတာဒီဆောက်သူကလည်းဟာလားကိုယ့်ကိုယ်ကိုလဲသားနေတဲ့လက္ခဏာရှိပါလဲမသိတတ်မယ်လို့တန်းနေတဲ့လူတွေကရိပ်ပါတဲ့မလာတဲ့လူတွေရတာတရားသက်ခဝင်တဲ့လူကတော့မျက်မှန်စိကျူးစားပြီးတော့ချွတ်တာဒါပေမဲ့ကျွတ်မလားမချွတ်မလားတော့မသိဘူးချွတ်မယ်ဆိုတဲ့ယူရချက်ရှိတာတော့မှတ်မယ်သူတို့အာတရားမထည့်သေးပါဘူးဆိုတဲ့လူကတော့မျက်မှန်စိကိုတက်တပိတက်တက်တပိတက်တက်ပြီးတော့မျက်ချောက်ဝါးကြတယ်သူတို့ကဟမ်အမှန်ပါဘုရားအဲပညာဝိပန္နာတာဆိုတာဒီလိုနော်အမှန်ပါဘုရားတန်လျက်ကိုရေးထင်းတယ်လို့မျက်လျှောက်ကိုမျက်မှန်သိတက်ပြီးတော့ဝါတယ်ပြင်းကြီးလို့တဲ့အဲ့ဒါဝါနေကြတာမြင်းတင်းလှုပ်တဲ့လူကလှဲ့သားပုံကြည့်စမ်းအမှန်ပါဘုရားအဲ့ဒီမြင်းကြီးခိုင်းလိုက်ခိုင်းလိုက်ပြီးတဲ့ကုံဆုံးပြီးတော့ရုံဟဲအသေးအောင်ခိုင်းလိုက်ပြီးတယ်မဟုတ်လားအမှန်ပါဘုရားခိုင်းပြီးတော့မောပြီးဆိုတော့မျက်လျှောက်ကိုမျက်မှန်သိတက်ပြီးတော့လဲကျွေးလိုက်ပြီးတယ်အမလေးရုံးရလဲရုံးရသည်မြက်ချောက်လဲမြက်ဆူထင်ပြီးတော့ဝါရသည်တော်တော်ဟာမကြတဲ့အလုပ်ပဲနော်မှန်ပါပါဒီကနေ့ကဓမ္မရိပ်ပါအတွင်ချင်းနဲ့လာကြတဲ့ဘုန်းကြီးတို့ယောဂီများကဝန်တို့ဝန်ဖိုးတွေကိုလည်းမယုံကျင်တော့ပါဘူးမြက်ချောက်လဲမဝါကျင်တော့ပါဘူးဆိုပြီးတော့မျက်မှန်စိချွတ်မလို့လာကြတာမဟုတ်လားမှန်ပါပါတရားအားထုတ်တဲ့လူမျက်မှန်စိချွတ်မလို့အားမထုတ်တဲ့လူကတော့အဲ့ဒါယုံလဲယုံအောင်ပဲမျက်မှန်စိတက်ပြီးမြက်ချောက်လဲဝါအောင်ပဲဒီလိုရဘေယတာရီဘေကွေမရိစီကဖန္နတိဆိုတဲ့ဖေနပိန်ဒူပမသုတ်တံကဒီလေးပဲတွေကိုညွှန်တယ်ဗျကိဟိတိယဘိခဝေကိဟိတိယဘိခဝေမရိစီကာယပါရောဘေကွေယဟန်တော်များအိုရှင်သားတို့မရိစီကာယအဲ့ဒီတန်လျာထဲမှာပါရောနိဗ္ဗာန်ဆိုတာကိဟိတိယဘယ်မှာနေရှိနေပါတော့အမီတန်လျာထဲမှာအေဂျင့်တွေဆိုတဲ့ရေရှိရလားရှိပါဘူးမရှိဘူးဧဝမိဝဧဝန္တတာပမထယုထောအတုယာကာစီပညာတိဒါနာကတာပိစုပန္နံဣဇတာဝဗဟိတာဝဩလာရိကဝသုကုမာဝသီနာဝပဏိတာဝယာတုရေပန္တိကေဝသဗ္ဗပညာဧကဝိပရိသလေးပါးချက်သံချက်သမီးတို့ဧဝမိဝဧဝန္တတာပမထယုထောအတုဧဝမိဝဧဝန္တတာပမထယုထောအတုအတိဒါနာကတာပိစုပန္နံအတိကဖြစ်ခဲ့တဲ့ပညာတွေပိစုံပံဖြစ်နေစေစေဖြစ်တဲ့ပညာတွေ
နောက်ဘဝခန္ဓာမကုံတို့ရင်ဖြစ်အောင်မဲ့တင်ညာတွေအတိတ်တန်တရာခရီးကန္တာရဟောင်းကြီးတွေလမ်းတွေတုန်းကဖြစ်ခဲ့တဲ့တင်ညာတွေအကုန်လုံးယခုဘဝယခုပြည့်စက်ခါမှာဖြစ်နေတဲ့တင်ညာတွေအကုန်လုံးခန္ဓာမကုံတို့ရင်နောက်တန်တရာခရီးမှာဖြစ်အောင်မဲ့တင်ညာတွေအကုန်လုံးအတိတ်နာကပြည့်စုံပါဘယ်တော့မှဖြစ်ခဲ့တဲ့တင်ညာပဲဖြစ်ဖြစ်ယခုဖြစ်နေတဲ့တင်ညာအလုံးနောက်ပြုံးမဲ့တင်ညာအတ္တိဒါနာကတပိစုပ္ပန္နအဲ့ဒီတင်ညာအလုံးအတ္တိဒါနာကတပိစုပ္ပန္နဣဇတံဝါဘဟိတဝါဣဇတမိမိရဲ့ခန္ဓာမှာရှိနေတဲ့တင်ညာဘဟိတာတခြားသူတွေရဲ့ခန္ဓာမှာရှိနေတဲ့တင်ညာဘသူတင်ညာပဲဖြစ်ဖြစ်ဩလာရိကဝါဒုက္ခမာဝါဩလာရိကယုံကျင့်တဲ့ခန္ဓာကိုယ်ရထားတဲ့ပုဂ္ဂိုလ်တို့ရဲ့ပညာဒုက္ခမှာနုညံ့တဲ့ခန္ဓာကိုယ်စကြမင်းကြီးတို့နတ်မင်းကြီးတို့မြမမင်းကြီးတို့အဲနုညံ့တဲ့ခန္ဓာယတာတဲ့ပုဂ္ဂိုလ်တို့ရဲ့ပညာဒီနာဝပဏိတဝါပဏိတာကုသိုလ်ကြောင့်မြင့်မြတ်တဲ့ခန္ဓာယတာတဲ့ပုဂ္ဂိုလ်တို့ရဲ့ပညာအကုသိုလ်ကြောင့်ယုံနေတဲ့အပေပုံသားတွေရဲ့ပညာဘယ်ပညာပဲဖြစ်ဖြစ်ဒီနာဝပဏိတဝါယတုရိပဏိကေဝါယတုရိပဏိကေဝါအဝေးမှာဖြစ်နေတဲ့တင်ညာဤမှာဖြစ်နေတဲ့တင်ညာဒါကအဝေးဖြစ်တဲ့တင်ညာဆိုတာကမိမိရဲ့အပြင်မဗဟိတတင်ညာတွေဆိုတာတခြားသူတို့ရဲ့ခန္ဓာမှာဖြစ်နေတဲ့တင်ညာဆိုတာကကိုကမှန်းကြည့်လို့ပါရတယ်အာယုံယူလို့မဖြစ်နိုင်ဘူးဒါအဝေးပင်ကိုခန္ဓာတဲ့ဖြစ်နေတဲ့တင်ညာကတော့ကိုအာယုံယူလို့တည့်ရရတဲ့တင်ညာမို့လို့အနည်းပင်ညာဟုတ်လားဘယ်ပညာပဲဖြစ်ဖြစ်မှတ်သားတယ်ဆိုတော့ဒုသင်ညက်ခန္ဓာကလေးတစ်ခုဟာမရိစိကသေရထာပြီးတန်လျက်ကဲ့သို့ပဲလို့ဆိုတာမှတ်သားထားသင်ညက်ခန္ဓာတန်လျက်နဲ့တူတယ်ခန္ဓာ၅ပါးတို့တွင်ယူပက်ခန္ဓာကိုတော့ရေမြုပ်လို့ပြောခဲ့ပြီဝေဒနာခန္ဓာကိုတော့ရေပူပေါင်းရေပွက်နဲ့တူတယ်လို့ပြောခဲ့ပြီသင်ညက်ခန္ဓာယခုတန်လျက်နဲ့တူတယ်လို့ပြောလာပြီဟာတန်မီနသကုမပုရိသောဗတေယဥပနိစာယေယယောနိမဥပပရိခိယဘေကဝေပရိခ၄ပါးจิตတ चित्त မိတော့တန်မီနတံအိနပင်ညာပင်ညာခန္ဓာတို့ပင်ညာခန္ဓာကိုသကုမပင်ညာမျက်စီကောင်းစွာရှိတော်ပုရိသောယောက်ျားတယောက်သည်ဘေကန္တာရတွေကရည်လိုက်မြင်ဆိုတာဟာမျက်စီရှိတဲ့လူမြင်တာမျက်စီနှစ်ဖက်အလင်းမရရင်အမြင်နိုင်ဘူးဘဂဝဂရီနေတိုင်းရှည်တိုင်းကိုဘဂရီမျက်စိနှံကွင်းအလင်းရတဲ့ပုဂ္ဂိုလ်ကမြင်ရတယ်လို့ပဲပညာဝိပါလာသကြောင့်ဖြစ်လာတဲ့ဝိပါလာသတရားကုနယ်က၄ပါးအနိစ္စကိုနိစ္စဒုက္ခကိုဒုက္ခအနတ္တကိုအတ္တအတုပကိုအတ္တအဲဒီဝိပါလာသနေပူလှမ်းကြီး၄တိုင်းကိုလည်းပဲဘယ်လိုပုဂ္ဂိုလ်မှအမှန်မြင်တော့ဆိုရင်ပညာမျက်စိရှိတဲ့ပုဂ္ဂိုလ်မှမြင်တယ်။ဒါတော့ဒီနေရာမှာပညာပညာအဝိဇ္ဇာဒီသုံးလို့ရဲ့ဘုကနောက်ဆိုင်လေးကိုစဉ်းစားပါ။ပညာပညာအဝိဇ္ဇာဘယ်နှလုံးလဲ။ပညာဆိုတာကမှတ်တာမတ်တယ်ဆိုတဲ့ပညာမှာအဝိဇ္ဇာဝင်ကပ်ရင်အဲ့ဒီအမှတ်တွေအကုန်လွဲသွားမတ်တယ်ဆိုတဲ့ပညာမှာအဝိဇ္ဇာဝင်ကပ်ရင်အမှတ်တွေလွဲသွားလွဲကုန်ရင်ကန္တာရခရီးပဲနေပူလိုက်ရေလိုက်ထင်လိုက်တယ်လို့လိုက်ရောအလိုက်လွဲပြီနော်အဲ့ဒီအချိန်မျက်မှန်စီတက်ပြီးတော့မျက်ချောက်ဝါးတာနဲ့တူပဲသောပညာကိုအဝိဇ္ဇာခွာလိုက်ပြီးတော့ဝိဇ္ဇာလို့ခေါ်တဲ့ပညာနဲ့ကတ်ထားလိုက်ရင်ဒီအမှတ်တွေဟာမှန်သွားအဝိဇ္ဇာနဲ့ဝိဇ္ဇာဝိဇ္ဇာဆိုတာပညာပြောတာနော်မှတ်တယ်မှတ်တယ်ဆိုတဲ့နေရာမှာအဝိဇ္ဇာနဲ့ကတ်အတ္တသိဉ္စငါရှိတယ်ဆိုတဲ့အမှတ်သိဉ္စကိုဥက္ကာတိတိခွာနိုင်လိမ့်မယ်သိဉ္စအတ္တရှိတယ်ငါရှိတယ်ဆိုတဲ့အမှတ်သိဉ္စမပြောက်ရင်ပฏิပဒနာဘာဝနာဝကမ္မထာဏဝါနာသံပိစတိပฏิပဒနာဘာဝနာဝသတိပဒံကိုပွားများခြင်းဒီလကောကမ္မထာဏဝကမ္မထံဒီလကောနာသံပိစတိပြည့်စုံကြလိမ့်မယ်မဟုတ်ပါတတ္တသိညာမပြောက်ရင်ကမ္မထံလုပ်ငန်းသတိပဒံပွားများတဲ့လုပ်ငန်းမပြည့်စုံဘူးလေဩ
ဘုန်းကြီးတို့ယောဂီများရဲ့မျက်မှန်သိဟာနားလည်ပြီနော်ဘာလဲလို့ဆိုရင်ပညာကိုအဝိဇ္ဇာနဲ့တွဲနေတာဟာငါတို့အတွက်မျက်မှန်သိကြီးပဲပညာရဲ့နောက်လာကကပ်ပြီးတော့တက်လာခဲ့တဲ့မျက်မှန်သိဟာအဝိဇ္ဇာမဟုတ်လားမှန်ပါဘူးဒီအဝိဇ္ဇာကိုဆွဲချွတ်လိုက်တာနဲ့တကြိမ်နဲ့တည်းမနေ့ကပြောခဲ့ပြီသမူလန္တနာမဘုံချနိစ္စာတောပရိနိဗ္ဗူတောသမူလံအမြင့်နဲ့တကွပြနေသောတဏ္ဍနာကိုအဘုံချပယ်နှုတ်နိုင်ကြမှာပါလျင်အမြင့်ကိုအရင်နှုတ်ဟာဘာရင်နှုတ်ဟာအမြင့်ကိုအရင်နှုတ်အမြင့်အရင်ဖြတ်မှတောက်မှပင်စီကြီးပေတယ်နော်တဏ္ဍရဲ့အမြင့်ဟာဘာတူလဲဆိုရင်အဝိဇ္ဇာအေးအဝိဇ္ဇာကိုခွာလိုက်လို့ဝိဇ္ဇာဉာဏ်ရောက်ရင်ဒီပင်ညာဆိုတဲ့အမှတ်ကလေးမှန်မှာပါဘူးလားမှန်ပါဘူးပင်ညာဆိုတဲ့အမှတ်မှန်တာနဲ့တကြိမ်နဲ့တည်းအနိစ္စကိုအနိစ္စအတိုင်းတခါတည်းမြင်တယ်ဒုက္ခကိုဒုက္ခအတိုင်းတခါတည်းမြင်တယ်ဒုက္ခကိုဒုက္ခအတိုင်းတခါတည်းမြင်ရင်တဏှာဆိုတဲ့ပင်စီကြီးအဲ့ဒီမှာလဲတယ်ဟုတ်ပြီနော်မှန်ပါဘူးအေးဒီအကြောင်းအရာကိုဘုရားရှင်ပေါ်တော်မြတ်ကအင်္ဂုတ္တရနိကေသတုကနိပပါဠိတော်မှာဝိပန်လာဘပုဒ္ဒံဆိုပြီးတော့တခါဟောတယ်။ဘာလို့တန်လဲ။ဝိပန်လာဘပုဒ္ဒံ။သန္တာရောမေဘိက္ခဝေဝိပန်လာဘ။ဘိက္ခဝေယဟန်တော်မြတ်ဥစ္စေသားတို့ဝိပန်လာဘ။သိညာဝိပန်လာဘသိညာဝိပန်လာဘတရားတို့သည်စိတ်တဝိပန်လာဘစိတ်တဝိပန်လာဘဆိုတဲ့တရားတို့သည်ဒိဋ္ဌိဝိပန်လာဘဒိဋ္ဌိဝိပန်လာဘဆိုတဲ့တရားတို့သည်ကဤမေသတ္တာရောဤလေးမျိုးတို့ပါပေတည်။သင်္ခာဝိပ္ပန္နာသ၄ပါးဒိဋ္ဌိစိတ်တဝိပ္ပန္နာသ၄ပါးဒိဋ္ဌိဝိပ္ပန္နာသ၄ပါး၄ပါးသုံးပြီဆိုတော့၁၂ပါးဝိပ္ပန္နာသ၁၂ပါးသင်္ညာကလည်းပဲအလွယ်လွယ်အမှန်မှန်မှတ်တာ၄ခုရှိတယ်။စိတ်ကလည်းပဲအလွယ်လွယ်အမှန်မှန်သိတာဟာ၄ခုရှိတယ်ဒိဋ္ဌိကလည်းအလွယ်လွယ်အမှန်မှယူရတာ၄ခုရှိတယ်။ဒီ၄ခုသုံးလို့ဆိုတော့12ပါးဝိပ္ပန္နာသသုတ်တရေလို့သဒုက္ကနိဗ္ဗာန်အင်္ဂုတ္တဘုရားဟော။သန္တရောဘိဝိကွေတင်ညာဝိပ္ပန္နာသသိတဝိပ္ပန္နာသဒိဋ္ဌိဝိပ္ပန္နာသဒေကလေယဟန်တော်မြတ်ဥစ္စေသားတို့တင်ညာဝိပ္ပန္နာသအမှတ်လွယ်ဆိုတဲ့တင်ညာဝိပ္ပန္နာသတရားတို့သည်ဤဝိသတ္တာရောဤလူမျိုးတို့ပါပေ၏။စိတ်တဝိပါဒသာအတိလွဲတယ်ဆိုတဲ့စိတ်တဝိပါဒသာတရားတို့ဒီဤမိသတ္တာရာဤလေးမျိုးတို့ပါပေသည်ဒိဋ္ဌိဝိပါဒသာအယူလွဲတယ်ဆိုတဲ့ဒိဋ္ဌိဝိပါဒသာတရားတို့သည်ဤမိသတ္တာရာဤလေးမျိုးတို့ပါပေသည်ကတ္တမိသတ္တာရာအဲ့ဒီလေးမျိုးတို့ဆိုတာပါဒီတဲ့တော့ဆိုရင်အနိစ္စေနိစ္စံတိတင်ညာဝိပါဒသောအနိစ္စေအနိစ္စတရားနဲ့နိစ္စံဒီနိစ္စဘူဟု၍ပင်ညာဝိပ္ပန္နာသောပင်ညာဝိပ္ပန္နာကသည်ဟောတိဖြစ်၏အနိစ္စကိုနိစ္စရဲ့လို့အမှတ်လွဲတာတမျိုးရှိတယ်ဒုက္ခိဒုက္ခံဒီပင်ညာဝိပ္ပန္နာသောဒုက္ခိဒုက္ခတရားနဲ့ဒုက္ခံဒီဒုက္ခဟုဆိုတာလည်းပဲပင်ညာဝိပ္ပန္နာသောပင်ညာဝိပ္ပန္နာကတပါဘလို့ဆင်းရဲတယ်လို့ပဲပြောနေနေချမ်းသာတယ်ဆိုပြီးတော့လွဲနေတဲ့အမှတ်တမျိုးဘလို့မမြဲဘူးပြောပြောမြဲတယ်ဆိုပြီးတော့လွဲနေတဲ့အမှတ်တမျိုးဟုတ်လားအနတ္တမိအတ္တတိပင်ညာဝိပ္ပန္နာသောအနတ္တမိအနတ္တတရား၌အတ္တတိအတ္တဘာပဲလို့ပင်ညာဝိပ္ပန္နာသောအလွဲလွဲမှမှတ်နေတဲ့ပင်ညာဝိပ္ပန္နာကတပါအနတ္တကိုအတ္တလို့အလွဲလွဲမှမှတ်နေတဲ့ပင်ညာဝိပ္ပန္နာကတပါအသုဘံအသုဘေသူဗံတိပင်ညာဝိပ္ပန္နာသောအသုဘေအသုဘတရားနဲ့သူဗံတိသူဘပါပဲလို့ပင်ညာဝိပ္ပန္နာသောအလွဲလွဲမှမှမှတ်တဲ့ပင်ညာဝိပ္ပန္နာသားကတပါးပင်ညာနဲ့ပတ်သက်လို့ဒီလို၄ချက်အနိစ္စကိုနိစ္စလို့ကြောင်းပြန်ဒုက္ခကိုဒုက္ခရဲ့လို့ကြောင်းပြန်အနတ္တကိုအတ္တရဲ့လို့ကြောင်းပြန်အတုပဖြစ်နေတာကိုသူ့ဘရဲ့လို့ကြောင်းပြန်နေပူလိုင်းကြီးကိုရေအိမ်ကြီးထင်ပြီးတော့လိုက်တယ်လို့အဲ့ဒီလိုလိုက်ကြပင်ညာကဘယ်နှမျိုးလိုက်တယ်လဲ။အဲကြောင့်အဲ့ဒီပင်ညာဒီလိုအမှန်လိုက်မိတာလဲဆိုရင်အဝိဇ္ဇာနဲ့ကတ်ထားလို့ဟုတ်လား။အဝိဇ္ဇာနဲ့ကတ်တယ်လို့ပင်ညာကအမှန်လိုက်တော့အနိစ္စဘယ်လိုပဲပြောပြောဟာနိစ္စပဲဟဲ့တလွဲကြီးပတ်တာ။ပ
နေစာဆိုလို့ရှိရင်အဲ့ဒါပြတ်ထားပြီမလွတ်တော့အနေစာဆိုတဲ့အချိန်ကြတော့မှလွတ်ပြစ်ထားဘုရားယောဂီများနေစာခိုင်နေနေတဲ့သင်္ဏမြမလွတ်ဘူးမှန်ပါဗျာမခိုင်မြေဘူးလို့အကြံအပြီးမှဒုက္ခဆိုလွတ်လိုက်တာဒုက္ခနဲ့ဒုက္ခဒုက္ခစင်စစ်ဖြစ်နေတဲ့ဒီရုပ်တရားဝေဒနာတရားကိုဘယ်လိုပဲဒုက္ခဟောဟောဒုက္ခချမ်းသာတဲ့အကွက်ကလေးတွေ့နေရင်လွတ်လို့မရဘူးတရားထိုင်ရင်းနဲ့ကိုပဲယင်ထဲမှာအေးလို့သင်္မနဲ့ကျမ်းနဲ့ထိတယ်လို့မထင်ရတကူလုံးကာယမူတုတာဘုန်းကြီးတို့စေတသိက်တွေရှိတယ်ကာယမူတုတာစိတ်တမူတုတာကာယလဟုတာစိတ်တလဟုတာကာယကာမိညာတာစိတ်တကာမိညာတာကာယပတ္တိစိတ်တပတ္တိအဲ့ဒါဒီဟာလုံးကောင်းကာယစိတ်တဏ္ဌာနမှာနူးညံ့နေတယ်ကာယစိတ်တဏ္ဌာနမှာပော့ပါနေတယ်ကာယစိတ်တဏ္ဌာနမှာပတ္တိအေးချမ်းနေတယ်အဲ့ဒီလိုဆိုရင်ဘုရားတို့ယောဂီများစွန့်နိုင်ဖို့မလွယ်ဘူးနူးညံ့နေပော့ပါတယ်အေးချမ်းတယ်ဘာဒီဝင်လာတာလဲလို့ဆိုရင်ကာယလဟုတာစိတ်တလဟုတာကာယမူတုတာစိတ်တမူတုတာကာယကာမိညာတာစိတ်တကာမိညာတာကာယဘာဂုညာတာစိတ်တဘာဂုညာတာဆိုတဲ့စေတသိက်တွေပိဋိပတ္တိနဲ့တွဲပြီးတော့ဓာတွေဝင်လာတော့စိတ်အေးချမ်းတယ်နဲ့တကယ်နေတယ်ဟောဒီစေတသိက်ယုံကြည်ခါလဲအေးပြီးတော့ပေါ့ကြည်ပွက်အဲဒီလိုပေါ့ပါကြည်လင်အေးချမ်းနေတဲ့ဘုရားရုပ်တရားနန္တရားနှစ်ပါးကိုဘုန်းကြီးယောဂီများကကြည်နာပြီးတော့မူလကမ္မဋ္ဌာန်းကိုလွတ်တာအဲ့ဒီအေးတာလေးကိုတခါတည်းညင်ပြီးတော့ခံစားနေတတ်တယ်တကယ်တန်တိဒုက္ခလို့ခေါ်တဲ့နိဗ္ဗာန်မဟုတ်သေးဘူးနော်မိဒါလက်မဝယ်ထားတယ်ဟောဒီသထုံမူရာကနေပြီးတော့ပဲသွားကြမလဲဆိုရန်ကုန်ပြန်ဖို့ဝယ်ထားအာရိတာစီးပြီးတော့သထုံမူရာကထွက်သွားကျိတ်တူမူရာနာလည်းကြာရောလူတွေကရုပ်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 နဲ့မော်တကားတွေနဲ့ဆူညံဆူညံနဲ့ဟိုအရှိပဲလှန့်ကြည့်လိုက်တော့အမလေးကျိတ်ကြီးတောင်တန်းကြီးဂျီနူးရှာကောင်းလိုက်တာရန်ကုန်လက်မထားတဲ့လက်မဝယ်ထားတဲ့လူကျိတ်တူမူရာဆင်းလိုက်ရောသိမိလားရှိပဲတော်တဲ့ဝင်သွားတယ်ရန်ကုန်ရောက်သေးလားရောက်ပါပါဘုရားကိုသွားမဲ့လက်မကဘယ်ကိုဝယ်ထားရောက်ပါပါဘုရားဆင်းတာကရောက်ပါပါဘုရားတိုက်တူဘူးသားရှုခင်းလေးကောင်းတာနဲ့ဆင်းလိုက်တော့အဲ့ဒီလူရန်ကုန်မရောက်ခေါင်းမိုင်လောက်ရှိတဲ့တော်ကြီးတွေလျှောက်လိုက်ရတာတခါတည်းရှားကိုထွက်နေတာဟမ်ခေါင်းမိုင်လောက်ဝေးတဲ့တော်လန်ကြီးလျှောက်လိုက်ရတာရှုခင်းလေးကောင်းတယ်ဆိုပြီးတော့လျှောက်လိုက်တာရှားကိုထွက်ရောရန်ကုန်ကိုမရောက်နိုင်ဘူးလက်မလည်းဆုံးပါမလားမှန်ပါဗျာဘုရားယောဂီများတရားအတတ်ပြင်းတဲ့လက်မအဆုံးမခံနဲ့နော်မှန်ပါဗျာကိုကမှာကတန်တိလက္ခဏာငြိမ်းချမ်းစွာသောနိဗ္ဗာန်မှန်ပါရုပ်နာခန္ဓာရဲ့ဝန်တုံးကြီးအပြီးတိုင်ပြည့်ချမယ်ဆိုတဲ့ဘုရားဟာဘုရားယောဂီများရဲ့ခရီးဆုံးဘုရားမှန်ပါဗျာဟုတ်လားမှန်ပါဗျာခန္ဓာဝန်တုံးကြီးအပြီးတိုင်ပြည့်ချမယ်ဆိုတာကခရီးဆုံးဘုရားကာယပတ္တိသိဒ္ဓပတ္တိလို့ခေါ်တဲ့ကိုယ်စိတ်နဲ့ပါငြိမ်ပြီးတော့လာတဲ့သဘောလေးကလံကုလတွေ့တဲ့ໃຈထုံဘူးတာໃຈထုံဘူးတာပါသိရင်ခရီးဆုံးရောက်တာမှန်ပါဗျာအမလေးဘုရားတို့ယောဂီများကໃຈထုံတော့မရောက်သေးဘူးဆင်းမလို့ကြာတာသူတို့ကြာတာໃຈကိုယ်လောက်တည်းသိပြီးတော့အလန္တရာသွားမလို့သူတို့ကဟုတ်လားဆင်းဘုရားတို့ယောဂီများခရီးဆုံးတယ်ပါမာရီလို့ဆိုရင်အဲ့ဒါဝိပ္ပန္နကတွေပါရီပါလေအတိတိုင်ချမ်းသာခြင်းဆိုတဲ့တန်တိဒုက္ခမဟုတ်သေးတာကိုတန်တိဒုက္ခရေလို့အမှတ်မှားခြင်းဟုတ်လားမှန်ပါဗျာကာယပတ္တိစိတ်တပတ္တိတို့ကလည်းအညာအညာပြည်သွားတာကလေးလောက်ကိုဒုဗိဒါကတကယ်နိဗ္ဗာန်ထင်လိုက်ခြင်းမှန်ပါဗျာဒါလေအဲ့ဒါအကြောင်းဒီလေးပဲရှိသေးတယ်ကိုယ်ရဲ့စိတ်တဲ့ငြိမ်းဆိုတာအကြောင်းဒီလေးရှိသေးတယ်မဟုတ်လားမှန်ပါဗျာအဲဒုက္ခလူတခါတဲ့တောင့်တင်းအောင့်အင်းကြိုက်ခဲပြီးတော့နေရဆိုတဲ့လူတွေကတော့ဘာဖြစ်တာအဲ့ဒါသူတို့ကတော့ကန္တာရအကျဉ်းကြီးကိုတခါလဲနှိမ့်နေကြတာဟမ်သူတို့ကတော့ကန္တာရအကျဉ်းကြီးနှိမ့်နေကြတာဟောဒီမှာငြိမ်းလို့အေးလို့ပေါ့လို့ဆိုတဲ့လူတွေကတော့လမ်းခူလာမှာအဲ့ဒါရှုခင်းလေးတစ်ခုတွေ့လို့ဇဝင်းပြီးတော့အိတ်နေကြတာမှန်ပါဗျာဟမ်ခရီးဆုံးရောက်ပါမလားမရောက်ဘူးမရောက်ဘူးဝိပ္ပန္နကတွေနော်ပညာဝိပ္ပန္နကဟာတရားသက္ကံနဲ့ဝင်းဝင်လာတာအဲ့ဒီလိုသိရမှာဟုတ်လားမှန်ပါဘူးဘာကြောင့်လဲဆိုရင်အဝိဇ္ဇာကတ်လို့အမှန်ကိုမသိအောင်ဖုံးကွယ်ခြင်းဆိုတဲ့အဝိဇ္ဇာတရားဝင်ကတ်တာဝိဇ္ဇာညာဟာပြီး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 အဲ့ဒီအချိန်ကြွားသွားတယ်ဒီအဝိဇ္ဇာကိုဖယ်ထုတ်ပြီးတော့ဝိဇ္ဇာညာဆိုတဲ့ညာကလေးသွင်းနိုင်မှတော့ကြမှာမဟုတ်လားမှန်ပါဘူးဗျာဒါဖြင့်ဒီအမှတ်ဆိုတဲ့ပညာထဲမှာဝိဇ္ဇာဆိုတဲ့ဉာဏ်ကိုတခါတည်းကတ်ထည့်ထားလိုက်ရဲ့
ကိုယ်စိတ်နဲ့မှငြိမ်းချမ်းတယ်ဆိုတော့ဒီပတ္တတိအရသာဟာဘုန်းကြီးတို့ယောဂီများဉာဏ်နဲ့သွန်းလိုက်တော့ဒုက္ခဝေဒနာဓိဋ္ဌိဒုက္ခဝိပရိနာမဒုက္ခဟုတ်လားဒုက္ခဝေဒနာလံကူလာတွေ့နေတဲ့ရှုခင်းကလေးနဲ့တွေ့တဲ့ဟောဒီချမ်းသာမှုကလေးဟာဓိဋ္ဌိဒုက္ခထင်ရှားနေတုံးတော့ဒုက္ခလို့ထင်ရပါတယ်ဝိပရိနာမဒုက္ခတကယ်စင်စစ်ကြည့်လိုက်တော့သူအထက်ဝိပရိနာမအပြစ်ကြီးပြင့်နေလို့ဒုက္ခတရားရှုလိုက်အဲ့ဒီကျင်ပညာဝိပန္နလာထက်မသွားဘူးလားဟာအဲ့ဒီတော့မှတကားတဲ့ကူအရှိလောကကနေရောင်လေးထွက်လာလို့သဲပြင်းကြီးမြင်လိုက်သလိုငါကတော့အေးချမ်းနဲ့ထင်ပြီးတော့အိတ်နေပြီးတာပဲဟုတ်လို့လဲသဲမှုကြီးဒီတော့မှပြီးပြီးတော့အထုပ်ကလေးတန်းပြီးတော့အပြီးအလွာခကြီးနေကြအောင်မဟုတ်လားမှန်ပါဗျာခကြီးနေလဲနေရောတော်တော်ကြာတော့နေမုန်းတက်လာတော့ပူပြန်ပြီဘုရားရောကြီးတော့သက်ပါဘူးနော်မှန်ပါဗျာတန်တရာဆက်ဟာအဲ့ဒီလိုလဲတာမှန်ပါဗျာချမ်းသာတဲ့လမ်းစာလေးတွေ့လိုက်တကယ်ချမ်းသာအဆုံးတင်ပြီးတော့အိတ်နေလိုက်အလေးရောင်လေးပေါ်လာတော့မှာဟာသဲဘူးကြီးဆိုတွေ့ပြီးတော့ဆက်ရှောက်လိုက်ရှောက်ရင်းရှောက်ရင်းနဲ့နေကမွန်းတက်လာပူပြန်ပြီနေမွန်းတက်လို့ပူလာပြီဆိုတဲ့အချိန်လေးလှဲ့စားတဲ့လှဲ့ခွက်ကလေးပဲနဲ့ပေါ်လာနေမွန်းတက်လို့အပြင်းကြီးပူလာတဲ့အချိန်မှာလှဲ့ခွက်ကလေးတစ်ခုဝင်လာပြန်တယ်ရှင်နာကနေလိုက်နေထလာပြန်ပြီမဟုတ်လားနေမွန်းတက်လို့ပူကောင်းဆုံးအချိန်မှာသဲကန္တာရဲကလှိုင်းအဲ့ဒီလှိုင်းလေးလှမ်းကြည့်အထုပ်ကြီးကလည်းထမ်းကန္တာရခကြီးကလည်းကျန်းအဘောကထမ်းလာတဲ့အထုပ်ကလေးဓာကတန်းမျိုးနေပူဓာကတန်းမျိုးသဲကပူဓာကတန်းမျိုးအပူကြီးကိုတကားတဲ့အပြင်းရှောင်ရင်းရှောင်ရင်းနဲ့နေမွန်းလဲတဲ့ရောရှည်နှံလှမ်းကြည့်လိုက်တော့ဟာရှည်အိမ်ကြီးတခုတော့တွေ့ပြန်ပြီစိတ်သက်ထင်လိုက်တယ်ဟုတ်တယ်ယောဂီများဒီကလေးလူလောကလူဘဝရောက်လာတဲ့နဲ့ဇာယီနေယီဦးယီအဖက်ဖက်ကသိအထင်ကြီးလို့ဇီဘဝကြီးကကောက်နေတဲ့အချိန်လေတဖြည်းဖြည်းနဲ့သဲဘူးတဲ့ရောက်လို့ရှောင်းမှမသိဘူးထုတ်ကြည့်တမ်းလို့တမ်းရမှမသိဘူးကောင်းငင်ကပူလို့ပူမှမသိဘူးမိတစ်ဆက်တစ်ပါပူလို့ပူမှမသိဘူးဒီထုတ်ကြည့်တမ်းပြီးတော့သွားနေရတာကိုပဲရှင်းနာသွားလိုက်လို့ရှိရင်တော့ဘယ်နေရာသွားလိုက်လို့ရှိရင်တော့ဟလာဘယ်အွက်ကလေးငါခါတဲ့ဝင်ပြီးတော့နှွှဲလိုက်ရင်တော့ဘလောက်တော့ငါရမှာပဲအဲ့ဒါရေအိုင်လေးတစ်ခုတွေ့တာ oasis ဆိုတဲ့ရေအိုင်လေးတစ်ခုဟုတ်လားအဲ့ဒါအပြင်းလိုက်တော့တာပဲလိုက်ရင်လိုက်ရင်တဲ့ညနေလေးလေးစောက်ရောရေအကြီးကတောက်သွားပြန်ရောတတိပြအမောင်လေးကြလာကြတော့ဘယ်နဲ့ဖြစ်တော့ရေအကြီးမရှိတော့ဘူးစိတ်ထဲသဘောလေးကြလာရမှာလားညနေစောက်ကနေရောင်ကြီးကကွယ်အနောက်တောင်ဆိုရင်နေလေးကွယ်လဲကွယ်ရောခုနကတံတက်တွေကပျောက်သွားတော့ဟာမှောင်သွားပြီငါသောသောကတင်းတဲ့ရေအင်းကမဟုတ်ဘူးလို့စိတ်ထဲအသိဉာဏ်ဝေယုံလေးရှိတဲ့ကောင်းငယ်ခြေရောင်လေးတွေကထိုးလိုက်ပြန်ရောအမောင်တို့ကိုအာယူကြေရောင်လေးတွေကပေါက်ထိုးလိုက်ပြန်တော့အောက်ကပဲတွေကထွက်လာတဲ့နေပူတိုင်းဟာလက်ရောင်နဲ့ကြေရောင်နဲ့တွေ့ပြီးတော့ဘယ်နဲ့ဖြစ်လဲအာရေကကြီးလို့တကထင်ပြီးပြန်လိုက်ပြန်ရောလိုက်လို့ပဲမသုံးနိုင်ဘူးမိုးလင်းတော့မလိုလိုနေထွက်တော့မလိုလိုနဲ့တို့ပိဿလဲနေကြတာမဟုတ်လားတန်ត្រာတက်လဲတာဆိုတာအဲ့ဒီလိုဒုက္ခကိုဒုက္ခတင်အနိစ္စကိုအနိစ္စတင်အတုပါကိုတုပါတင်အနတ္တကိုအတ္တတင်ဝန်တို့ဝန်ဘူးကြီးတွေထမ်းပြီးတော့ပူပြင်းတဲ့ကန္တာရကြီးမှာခရီးကြံနှင်းနေကြတာဟာသူယောဂီများရဲ့သံတရာ။ဟုတ်ဘူးလား။ကမ္မထမ်းကြောင့်လေအဲ့ဒီသံတရာကလဲနေတာ။ကမ္မထမ်းထိုင်ရင်းလဲလဲနေတာပဲ။အဲဒီကုလုံးနာလကျင်လာကိလကကြီးရဲ့ဆိုတဲ့လူကတော့ဒါဝန်တို့ကြီးပဲသူက။ဒီဝန်တို့ကြီးချမယ်။ဝန်တို့ကြီးကိုပြစ်လိုက်မယ်စိတ်ကူးတယ်ပြမတဲ့လူက။ဘယ်နဲ့လို့ပြစ်လိုက်လဲဘယ်နဲ့ပြစ်လိုက်တော့ဆိုတော့ခွေထားတဲ့ခြေတော်ကလေးဟိုဘက်တည်းကကြောင်းလိုက်တာဝန်ထုတ်ကြပြီဖြစ်တယ်။နောက်တထုတ်တက်လာတယ်သူကဟုတ်လား။နောက်ထထုတ်တက်လာတယ်။အဲသူလည်းအဲ့ဒါတန်ဖျက်ကိုရည်ထပြီးတော့လိုက်ထားတယ်။ကြောင်းလိုက်ရင်တကယ်ချမ်းသာတယ်ထင်တာကို။ဟိုကနှိမ့်ဆက်နေတဲ့ဥဒ္ဒါကခဏလေးငုံသွားတာအဲ့ဒါ။နောက်တစ်မျိုးကြောင်းတစ်မျိုးကြောင်းကြောင်းလေးဆိုးလေပဲ။ဟုတ်ဘူးလား။အဲသူကဘာဖြစ်နေတာလဲဆိုတော့သူလည်းပဲတန်ဖျက်ရည်ထပြီးတော့ရေခွက်နဲ့အတင်းလိုက်ကြတာ။မရဘူးလိုက်လေလိုက်လေဝေးလေပဲအဲ့ဒီလူကလည်းပဲကဲရေအိမ်လေးတကယ်တည်းအိုအေးစစ်လို့ခေါ်တဲ့ရေအိမ်လေးသီးသီးလေးတွေ့တယ်တယောက်ကဘာလဲလို့ဆိုတော့ပီတိပတ္တိလေးရတယ်အာအဲ့ဒါသံတီးဒုက္ခပဲတင်ပြီးတော့အိတ်နေပြန်ရောသူကလည်းပဲမိုးလေးလေးလဲရောသဲမှုတွေကလောင်ပြန်ရောသူလည်းပဲခကြီးဆုံးရလားမှန်ပါဗျာ
်ဟာသံဃာကြီးလွယ်နေလိုက်ကြတာနော်တထိုင်ထဲမှာလွယ်နေတဲ့သံဃာဟာတည်တိုင်းအနိစ္စကိုနိစ္စတင်နေဒုက္ခကိုဒုက္ခတင်နေအနတ္တကိုအတ္တတင်နေအတုပါကိုသူ့ပါရဲ့လို့တင်နေသင်ညာဝိပန္နသတရားက၄ပါးဟုတ်လားစိတ်တဝိပန္နကတရားကလည်းဒီတိုင်းပဲအနိစ္စကိုနိစ္စရဲ့လို့သိတယ်ဒုက္ခကိုဒုက္ခလို့သိထားတယ်အနတ္တကိုအတ္တလို့သိထားတယ်အတုပါကိုသူ့ပါလို့သိထားတယ်အသိလွဲတာကလည်း၄ပါးအနိစ္စကိုနိစ္စလို့ယူမှားထားတယ်ဒုက္ခကိုဒုက္ခရဲ့လို့ယူမှားထားတယ်အနတ္တကိုအတ္တလို့ယူမှားထားတယ်အဘူဘာကိုသူဘာလို့ယူမှတာတယ်အယူမှတာတာကလည်းပဲ၄ပါး၄ခုသုံးလीသေညာဝိပန္နာတာက၄ပါးစိတ်တဝိပန္နာတာက၄ပါးဒိဋ္ဌိဝိပန္နာတာဆိုတာက၄ပါးဟုတ်ပြီနော်သေညာဝိပန္နာတာမှာအရေးကြီးဆုံးအနောက်အရှက်ကအဝိဇ္ဇာဟုတ်ပြီနော်အမှတ်နဲ့ခုနကအဝိဇ္ဇာနဲ့တွဲရင်အဲ့ဒါအလွဲကြီးသွားဒါကြောင့်အဝိဇ္ဇာဟာကိလေသာဘုံစုံတို့ရဲ့အမြဲအဝိဇ္ဇာသည်ကိလေသာဘုံစုံတို့ရဲ့အမြဲဒီအမြဲကိုနှုတ်နိုင်မှပြန်တဲ့ကိလေသာပင်စည်တွေအကုန်ပြတ်တယ်ပတ်မူလန်တဏမဘုံရှားညကဟောခဲ့တဲ့အမြဲနဲ့တကွာနှုတ်ကြရပဲအမြင့်နဲ့တကွာနှုတ်ဆိုလို့ရှိရင်ရုပ်ကိုယုံမှန်သိရင်အဝိဇ္ဇာဆိုတဲ့အမြင့်ကလေးပြုတ်တာပါဟုတ်လားမှန်ပါဗျာရုပ်တရားရဲ့ဒုက္ခကိုဒုက္ခမှန်သိရင်အဝိဇ္ဇာဆိုတဲ့အမြင့်ပြုတ်တာယုံမှန်မသိရုပ်ကိုသတ္တဝါဆိုခဲ့ရင်ဘုန်းကြီးတို့ယောဂီများအဝိဇ္ဇာအမြင့်တွဲနေတာမှန်ပါဗျာရုပ်တရားဒုက္ခလို့ဘယ်လိုပဲပြောပြောဒုက္ခတင်ပြီးတော့လှည့်စားနေရင်အဝိဇ္ဇာအမြင့်တွဲတာဒီအဝိဇ္ဇာအမြင့်မပြရင်ဒိဋ္ဌိတဏ္ဍဆိုတဲ့ပင်စည်းတွေကအပြဘူးအဝိဇ္ဇာအမြင့်ကောင်းလေးလေးဒိဋ္ဌိတဏပင်စီပန်းလေးလေးပဲဒီတော့အဝိဇ္ဇာအမြင့်ပြုတ်ကိုပူရေးကြည့်တယ်မဟုတ်လားမှန်ပါဗျာဒါဘုံမရရှင်ကိုတော်မြတ်ယခုတကခေနပင်သူပမာသုတ်တံနဲ့အဲဝိပန္နသာသုတ်တံနှစ်ခုစပြီးတော့ဟောတော့ဘုဘုံကိုဘုန်းကြီးတို့ပြောတာကောင်းလို့ချက်ရအောင်ယူတာလိုက်ပညာတရားဆိုတာဗာနဲ့တူတော့ဆိုရင်တန်လျက်ကိုရေးခြင်းတလို့အထင်လွဲကြတာအထင်လွဲပုံကဘယ်နှမျိုးပါလဲဖရာဆိုရင်၄မျိုးပါနော်အနိစ္စကိုဘယ်နဲ့ထင်လဲဒုက္ခကိုဘယ်နဲ့ထင်လဲအနတ္တကိုအတုကကိုကောင်းပြီအနိစ္စဒုက္ခအနတ္တအတုပါဒီလေးခုဟာဘာလဲလို့မေးလိုက်လို့ရှိရင်အနိစ္စံဒီခန္ဓာပင်စကံဒုက္ခံဒီခန္ဓာပင်စကံအနတ္တာတိခန္ဓာပင်စကံအတုပံဒီခန္ဓာပင်စကံအနိစ္စံဒီအနိစ္စဆိုတာခန္ဓာပင်စကံခန္ဓာ၅ပါးရဲ့အပေါင်းအနိစ္စဆိုတာအနိစ္စဆိုတာခန္ဓာ၅ပါးအနိစ္စတွေ့ခြင်းရင်ခန္ဓာကိုကြည်တာပဲအနိစ္စကိုနိစ္စထင်တယ်ဆိုတာခန္ဓာ၅ပါးမြဲတယ်လို့ထင်တာနော်ဒုက္ခံဒီခန္ဓာပင်စကံဒုက္ခံဒီဒုက္ခဆိုတာခန္ဓာပင်စကံခန္ဓာတို့ရဲ့၅ပါးတို့ရဲ့အပေါင်းဒုက္ခဆိုတာခန္ဓာ၅ပါးဒါဖြင့်ရင်ဒုက္ခတွေ့ခြင်းရင်ဘာကြည့်မလဲအနန္တဘာကြီးအနတ္တာဒီခန္ဓာပစ္စကံအနတ္တဆိုတာလဲခန္ဓာ၅ပါးရဲ့အပေါင်းအနတ္တတွေ့ခြင်းရင်ခန္ဓာကိုကြည်ပါအသုဘံဒီခန္ဓာပစ္စကံအသုဘဆိုတာခန္ဓာ၅ပါးရဲ့အပေါင်းအသုဘမြင်ခြင်းရင်ခန္ဓာကိုကြည်ပါလို့မလားမှန်ပါဗျာအနိစ္စဆိုတာခန္ဓာဒုက္ခဆိုတာခန္ဓာအနတ္တဆိုတာခန္ဓာအသုဘဆိုတာခန္ဓာဒီခန္ဓာပေါ်မှာအမှတ်လွဲတာကိုဝိပန္နတာခေါ်တာခန္ဓာမှာရှိနေတဲ့ဒီအနိစ္စဒုက္ခအနတ္တအတုပဆိုတာဟာဘုန်းကြီးတို့ယောဂီများအနေနဲ့နိစ္စဒုက္ခဒုဗ္ဗအတ္တလို့ပြောမြင်ကြီးဖြစ်လာကြီးပြီအဲ့ဒါနေပူလှိုင်းကြီး၄ခုကိုရေလှိုင်းကြီး၄ခုလို့တင်လိုက်ချင်အနိစ္စဆိုတဲ့နေပူလှိုင်းကြီးတစ်ခုဒုက္ခဆိုတဲ့နေလှိုင်းကြီးတစ်ခုဟုတ်လားအနတ္တဆိုတဲ့အပူလှိုင်းကြီးတစ်ခုအတုပဆိုတဲ့အပူလှိုင်းကြီးတစ်ခုဒီခန္ဓာမှာလှိုင်းကြီးတွေဘယ်နှခုထအပူလှိုင်းကြီး၄ခုထနေတာကိုအလုံးတရာအေးချမ်းတဲ့လှိုင်းကြီးတွေတင်ပြီးတော့ခွက်ကလေးကြိုက်ကြိုက်အပြီးအလွှာလိုက်နေကြတာကဝိပန္နတာ
ဖင်ရဲ့ခန္ဓာရဲ့နှိပ်စက်ပုံဟုတ်လားမှန်ပါပါဒီဖင်ရဲ့ခန္ဓာနှိပ်စက်လို့တာဝန်များကြီးနေလိုက်ကြတာကြီးပေါ့အမှတ်လွဲလို့တာဝန်တွေတို့ယောဂီများဘောက်ကြီးတယ်ကြီးလိုက်ပုံနေတိုင်းနေတဲ့အမှတ်လွဲတဲ့အတွက်ကြောင့်ထမ်းလိုက်ရတဲ့တာဝန်အလွဲလို့အမှားမှမှတ်မိလို့ထမ်းလိုက်ရတဲ့တာဝန်ဟာနေတိုင်းပဲမိုးလင်းကနေမိုးချုပ်မိုးချုပ်ကနေမိုးလင်းนี่ไถ่ท่านนี่ยะแต่ตาวินีนี่ฮะดีอ่ําล้วยลุท่านยะราครับเต็งเนี่ยขันธาฮะแลวนทุจีตะคูเบ้ครับบาราหะวีติเสขันธาโซเรบาราตุฏฐันมาเต็งเนี่ยขันธาจิตตาโรเตอลุนตยะวนลีเรอ่ําล้วยหินตาวินีดาบ่หึล่ะครับอ่ําล้วยတော့เบ้เดตาวินีเดอนิสสะကိုนิสสะทิ้งပြီးတော့အဲ့ဒီอนิสสะดုံကြီးท่านနေတာဒုက္ခကိုทุกข์ทิ้งทุกข์ดုံကြီးท่านနေကြတာဒုက္ခဝဒုက္ခတင်ပြီးတော့ဒုက္ခဒုံကြီးကိုထမ်းနေကြတာအနတ္တကိုအတ္တထင်ပြီးတော့အနတ္တဒုံကြီးကိုထမ်းနေကြတာအတုပသုပထင်ပြီးတော့အတုပအစုအပုံကြီးကိုနေတိုင်းထမ်းရွက်နေကြတာမဟုတ်လားမှန်ပါဘူးဗျာအတုပအစုပုံကြီးဘယ်လောက်ထမ်းလဲကိုကောင်းပါကိုပြန်ကြည့်တာအတုပတွေကိုတပုံကြီးမဟုတ်လားမှန်ပါဘူးဗျာသံမေလေးတစ်ချောင်းအတုပဘယ်နှချက်ရှိသံမင်းတစ်ချောင်းမှာအတုပလက်ခဏဘယ်နှချက်လို့ကြားဘူးလဲအမင်းရှိတော်မူပါဗျာရှင်းသွားတာအပြည့်ဘူးနော်ဝဏ္ဏတော်ကံတတော်သံဌာဏတော်အာလယတော်ဌာဏတော်ဝဏ္ဏတော်အယောင်စင်းအဖြင့်၎င်းကံတတော်ယနံအဖြင့်၎င်းဌာဏတော်တိယအဖြင့်၎င်းဝဏ္ဏတော်ကံတတော်အဲသံဌာဏတော်ဌာဏတော်အာလယတော်ငါးချက်ဝဏ္ဏတော်အယောင်အစင်းအဖြင့်၎င်းအယောင်ကလည်းပဲဒီသံပင်အတုပါဗျ။အုတ်ခေါင်းပေါ်ပေါက်နေတဲ့သံပင်အယောင်ကြီးဘယ်နှမျိုးရှိ5မျိိုးအယောင်5မျိုးကဲကြောတာ5မျိုးအော်ဘုန်းကြီးတို့ယောဂီတွေကန္တာရဘာထုတ်ထန့်သွားလို့ကြာကိုယ်သမီးကိုအယောင်ဘယ်နှမျိုးရှိမှမသိမဲအယောင်နဲ့ကျူတဲ့အယောင်နှမျိုးရှိဟုတ်လားအယောင်ရှင်ဝါရောင်သပင်လေးတွေပါတဲ့အောင်သုံးမျိုးလာပါပေါ့ဟုတ်လားဟုတ်လားမလေးသပင်နဲ့သေးတွေအာယူဆိုတာလို့နှီးချင်းချင်းဖြစ်နေတာလေးတွေထက်လာအောင်လေးမျိုးရလာပြီအဲ့ဒီအနီရဲ့အဝါရဲ့အနဲ့ရဲ့စန့်နေတဲ့ကြောင်ကြားတဲ့အယောင်တစ်ခုထက်လာအောင်တို့တယ်ခါကြီးပြောတယ်ငါးမျိုးရကြည်သာဝိပါဒနှိမ့်ခဲ့လဲယူပါအနိစ္စံဒီယုတ်တရားဟာအနိစ္စာဝဏ္ဏလို့ခေါ်တဲ့ဒီအစင်းမကြခင်အနိစ္စရောက်မှာပါအချိန်တိုင်းမိနေတဲ့အနိစ္စဖြစ်နေပါတယ်လို့ဘယ်လိုပဲပြောပြောအဲ့ဒီအနိစ္စကြမ်းပန်ပြီးတော့ဖုံးတယ်လို့ပြောတာကအနဲ့သေးပြီးမှားလိုက်ရတာဟုတ်လားယုတ်တရားရဲ့အနိစ္စကိုရှုပါဆိုတာမရှုရင်ဘူးသူတို့ကအနဲ့နဲ့ကိုနေကဖုံးတာကဲဝိပ္ပန္နာကအဲ့ဒါကန္တာရမှာအထုတ်ထမ်းသွားနေတာမဟုတ်လားလို့သံဃာရဲ့ဝန်ထုတ်ဘလောက်ကြီးလဲနိုင်ငံသားကစိုးသေးတယ်ဝယ်လိုက်ရတယ်ဈေးကြီးကြီးပေးပြီးတော့လောက်ပဲမလောက်နိုင်ဘူးဝန်ထုတ်ကြီးတခုဝဏ္ဏတော်အယောင်အစင်ဘလောက်ယွန်းစရာလဲသမင်းစားတဲ့အခါဟင်းခွက်ထည့်ကြည့်လိုက်မင်းမင်းအစင်းရှိတဲ့အမြင်ကလေးတခုဟင်းခွက်ထည့်တွေ့ရင်လေအဲ့ဒီဟင်းခွက်တဲမနိုင်ချင်ဘယ်ကြမှာအတုကကပေါ်လာဟင်းခွက်ထည့်ကြမှာပေါ့ကောင်းမော်တော့ဟလာနင်းကံပြီးတော့လိမ့်နေတာအတုပါလို့ဘုရားပြောသင်္ခွက်တဲ့ချမ်းမှာအတုပါအဲ့ရမဲတဲ့အယောင်ရှိတဲ့အမြင်လေးတွေ့ရင်ဟာအတုပါယုံစရာကြီးဘဝနာတော့အယောင်အပြည့်ယုံစရာပန်ဌာနာတော့ပုံတန်တန်ကောင်းကစပြီးကြည့်ပေါ်ဗျာပုံတန်တန်ဘယ်နဲ့နေတုံးဆိုတာခါရစာပေါင်းပေါင်းအပိုက်ကြနဲ့ရှုပ်ထွေးပွေလင်းပြီးတော့နေတာနေလိုက်တာဖြစ်နေရတဲ့ဒုက္ခကြီးသေးတာမှမဟုတ်ပဲတနေ့သုံးပါလောက်မှမဖြစ်ဒီသဘင်တစ်ခါတည်းကိုတခုဥဖြစ်တော့ဘုရားကြီးတွေဘလောက်များတာဝန်ကြီးကိုကောင်းကိုပြန်ကြည့်ပေါ့ဝန်ထုပ်ကြီးတွေထားရတာနော်အဲပုံပန်တန်ကအလုံးတရားရှုပ်ထွေးပွေလီပြီးတော့သဘောဥလိုဖြစ်နေတဲ့ဒီအပြင်အပြင်ကြာကြည့်အလုံးယုံစရာကောင်းဘယ်တော့မှယုံလဲဆိုတော့ဟောလားသမင်းပွဲဘာဘာမှယုံတယ်ကောင်းတော့ယုံမှုဒါပဲမရှိအောင်တမင်းကြံပြီးတော့လုပ်နေရတာဟုတ်ဝိပ္ပန္နာကဝဏ္ဏတော့အယုံအပြည့်နဲ့ယုံစရာကောင်းတယ်ဗန္ဒာဏတော့ရှုတွေးပွေလင်းနေသောကြောင့်မန္တန်အပြည့်နဲ့ယုံစရာကောင်းတယ်ကြားပြီနော်
ကန္ဓာတော်ယနေ့အချင်းလည်းပဲအနံ့အချင်းလည်းယုံရှာတဲ့သူကကောင်းတယ်ပฏิကူလာအနံ့ကြည့်လိုက်အောင်ကောင်းပါဆံမင်းရေမစိနဲ့မလျှော်နဲ့မဖွက်နဲ့မှုန်းမြွန်းနန်းတာမလိမ့်နဲ့ဘဂစီအတိုင်းသာဘဂရီအတိုင်းသာယသတ္တတပတ်လောက်ကြာရင်ကိုကောင်းကိုနန်းကြည့်ကောင်းပါသဖြင့်ဖြန့်ချမျက်နှာပေါ်ဖြန့်ချနန်းကြည့်မောင်လေဘသူမှလားစားလို့တော့လို့ဖြစ်မှာမဟုတ်ဘူးနေတိုင်းဒီဥစ္စာရေဆင်းနေလို့နေတိုင်းပွင့်မြတ်တာလိမ့်နေလို့ပဂတိယနာအလုံးစက်စုပ်ဖွယ်ကောင်းတဲ့ယနာဒီအနံ့ဘုန်းကြီးတို့ကတော့သိချာသိတို့တကပါကြီးတွေတကကြီးတွေရဲ့ခေါင်းကအနံ့ဘုန်းကြီးတို့ကသိချာသိတယ်ဟာလို့လို့သိတယ်ဆုံးကံသွားတော့မှသိခဲ့ဆုံးလာပါဒီတကကြီးတွေကောင်းတယ်ငုတ်ပြီးတော့လောင်းတယ်သူတို့ကောင်းတယ်ဘုန်းကြီးနဲ့ကောင်းတက်နေဟုတ်တယ်ဟုတ်လားတကပါကြီးတွေကလည်းခါတဲ့ကောင်းလေးငုံလောင်းသူတို့ကောင်းတယ်နဲ့ကောင်းတယ်ဘုန်းကြီးနဲ့ကောင်းတယ်တက်နေဟာဩအတုပါကြီးငါလာဆွလောက်တယ်ဒီလိုတစ်လုံးပဲရတာဟုတ်လားအလွတ်နဲ့နဲ့ဒီသဘင်းဒါကြောင့်ဘုန်းကြီးတို့ကတော့ရိတ်ထားတာသူတို့ကမရိတ်ဘူးတန်လေးတန်အောင်မဲ့မွေးဝိပန်လာပါဗျာနော်เออไอ้อย่างอาภิญเสร็จสุขเวอาศีอาภิญปุพพันธะอาภิญเสร็จสุขเวยะนังอาภิญเสร็จสุขเวพุ่งยาพี่เนาะวานะกันดาปันธานะนะพี่รอฐานะตียาจิไล่อ๋อตียาอาภิญแลเสร็จสุขเวตียาท่านเป็นมาตีนี่ตรงสุโลชื่อเบมาตีนี่ตรงสุก็มาตีเลยเปล่าအုတ်ခေါင်းလို့ခေါ်တဲ့မမှုတွေလိစ္ဆာတစ်ခုကိုခွဲကြည့်ဗရမတ်နဲ့မခွဲနဲ့ပြင်းညက်ကိုပြင်းညက်နီးနဲ့ပြန်ခွဲကုဋ္ဌကနဲ့ခွဲလိုက်သာမင်ပထမဆုံးဘာဖောက်သွားလဲအယိပအယိပအောက်မှာအယိတုအယိတုရဲ့အောက်မှာအမေးအမေးနဲ့ခေါင်းဝင်ကြမှာအကြော့ခေါင်းဝင်ဆိုတဲ့အယိုဖောက်အဲဒီမှာအုံနောက်အုံနောက်ထဲမှာအကြော့ဒီအကျိုးတွေနဲ့အုံနောက်တွေထဲမှာသွေးဘယ်နှပါရပြန်ကြုံမလားအယိပါရဲ့အယိတူရဲ့အမေးရဲ့အကျော်ရဲ့အယိုးရဲ့အုံနောက်ရဲ့သွေးရဲ့ဘယ်နှပါကိုဋ္ဌာက9ပါးစုထားတော့မှကောင်းဆိုတဲ့တန်တန်ကြီးထွက်လာဒီ9မျိုးသောကိုဋ္ဌာကအချိုးကြလေးစက်ထားတဲ့တွဲကြောင့်အုံခေါင်းဆိုတဲ့လုံးလုံးပုံတန်တန်ကြီးပေါ်မလာဘူးလားပေါ်ပါပါဒီပုံပန်းတန်တန်ဒီလုံးလုံးကြီးကြည့်ပြီးတော့အုတ်ခေါင်းလို့ခေါ်ကြဟေးအများပြောမှန်ပါပိစ္ဆာဘုရားပါပါအမှုတိသေစာသံဌာနပညာဟုတ်ပြီနော်ပါပါပါဒါ ड़ी ပေါင်းတာတည်းလဲဆိုတော့ကိုဋ္ဌာက9ပါးလောက်အ ਨੇ ဆုံးပေါင်းထားတယ်နော်ပေါင်းထားတဲ့အတွက်ကြောင့်မို့လို့ဖြစ်လာတာသံမူဟပညာခေါ်ပေါင်းထားတဲ့အတွက်ကြောင့်ဖြစ်လာတာဗါတယ်တော့ပေါင်းထားတဲ့ခန္ဓာမျိုးသောယုတ်ဒီစုပေါင်းထားတဲ့အတွဲကြောင့်ကောင်းဆိုတဲ့ပညာပြီးသမုဟပညာဒီလုံးလုံးတန်တန်ကြီးရှိလို့ကောင်းခေါ်တာပန္ထာနာပညာကဆံပင်ဆိုတဲ့ယွန်းစရာအပင်ကလေးများဟာဒီပညာယုတ်လို့ခေါ်တဲ့ကုဋ္ဌာလအစုအပုံကြီးပေါ်မှာတီးနေတာတီးစရာအုတ်ခေါင်းကြီးကြည့်လိုက်ရင်လည်းအမှိုက်ပုံကြီးနဲ့ဘလောက်တူသလဲအမိုက်ပုံတပုံကြည့်ရင်အိတကအိမ်ကစွန့်ပြတဲ့အမိုက်တွေပုံထားတဲ့အပုံကြီးတပုံအိမ်ရှိအိဒံမမဒီအမိုက်ပုံကငါအမိုက်ပုံလို့ဘယ်သူမှမပြောတော့သေးလားအိသောဟမသမီဒီအမိုက်ပုံကြီးပိုင်တာငါပဲလို့ဘယ်သူမှမပြောစွန့်ပြီးပြီဘိုးပြပဲပြောခြံထဲကအပြင်ထုတ်ပြီးပြီကိုပဲပြောအတွင်းမလေးနည်းနည်းကြလာရင်အိဒံမမဟုတ်လားလမ်းပေါ်ကအမိုက်ပုံမှာပေါက်လို့တဲ့ခင်ဗျားမြင်မယ်လို့ဖန်လိုက်တဲ့ကြည့်ရင်ဝီဝီသားသာအပြင်းလေးတွေတော်တော်လေးလည်းပြီးပြီလားရောအမိုက်ပုံကြီးတော့ငါအမိုက်ပုံမဟုတ်ဘူးလို့လူတိုင်းကပြောတယ်။ဒါအမိုက်ပုံမှာပေါက်လို့တဲ့ခင်ဗျားမြင်ပြီးအပြင်းလေးကြတော့သူတစ်လုံးကတစ်လုံးနဲ့ခူးသွားလိုက်တာ။ဒါဒီခင်ဗျားရှင်ကဘာစီပေါက်တယ်လဲ။အမိုက်ပုံတွေကအညစ်အကြေးတွေကိုမှီပြီးတော့ပန်းလာတာ။အမိုက်ပုံနဲ့အညစ်အကြေးတွေမရှိဘူးလားအမလေးငါတို့ကောင်းဟာအမိုက်ပုံကြီးနဲ့တူတယ်သဘောတရားအမိုက်ပုံကြီးအမိုက်ဘယ်နှမျိုးပေါင်းကြလဲခုနကခန္ဓာမျိုးတောင်ပေါင်းကြခန္ဓာမျိုးလောက်ရှိတဲ့အမိုက်ဒီထဲမှာအညစ်အကြေးတွေမရှိဘူးလားရှိပါဘူးတွေးရင်ရှိတယ်အ
အောက်ဘက်ကိုဖြည်းဖြည်းချင်းတော့အကျော်တွေကနေစုပ်ယူထားတဲ့ပြီးကြီးတွေရှိတယ်။အကျော်ဆိုတဲ့ပိုက်ကလေးတွေပြုံလေးတွေကနေစုပ်ယူထားတဲ့ပလိတ်တွေရှိတယ်။အေးပြီးကြီးပလိတ်ပြီးခွဲနှတ်တွေရှင်ငယ်ရှင်ကြီးအညစ်အကြေးတွေနေဘူးကြီးအောင်ဆိုအညစ်အကြေးတွေကိုအကျော်ဆိုတဲ့အမြင့်ကလေးများကစုပ်ယူဆန်းပင်ဆိုတဲ့အပင်ကလေးတွေသန်းလာအဲအပေါ်ပိုင်းကြတော့ဒီသပင်လေးကဘသူသပင်လေးကမလေးဘဒုံးရောင်လေးကိုထနေတာပဲဟောဗျာအသီးလေးတွေခုခုယူသွားလိုက်ကြတယ်နော်ဘသူသပင်လေးကတော့လှရဟင်းရွှေဝါရောင်သပင်လေးဟဲ့အဲ့ဒါအသီးပွင့်တွေခုယူနေကြတယ်သူတို့ရဲ့မိရာဟာပါပါလေအမိုက်ပုံအဲတီရာကအမိုက်ပုံအမိုက်ပုံနဲ့တူတဲ့ကုဋ္ဌာကခုနှစ်ပါးမှတ်သားမိလို့ဆိုနော်အမိုက်ပုံကြီးနဲ့ပမာတူတဲ့အရေတူအရေပါအမေအကျော်အယုအုံနောက်သွေးစုတဲ့ကုတ္တရာခန္ဓာပါကသံမင်းရဲ့တရားဘုဆံမင်းရဲ့မိရာဖြစ်နေတာကသွေးတွေပြီးကြီးတွေတလိတ်တွေကျင်ကြီးတွေကျင်ငယ်တွေသွေးတွေနှက်တွေဒရွေတွေဆိုတာကအကျော်ကနေစုပ်ယူသံမင်းလေးတွေကိုရှင်းသင်ပေးခဲ့တဲ့မိရာမိရာအပြင်လဲညွန်စရာတရားအပြင်လဲညွန်စရာပုံမှန်တန်တန်အပြင်လဲညွန်စရာအနံ့အပြင်လဲညွန်စရာဒါပြီးတော့အစင်အပြင်လဲယွန်စရာသံပင်ရဲ့ယွန်ရှာဘွယ်သဘောပဲနှမျိုးရသံပင်မှာအဲ့ဒီယွန်ရှာဘွယ်၅မျိုးရှိတယ်နော်အဲ့ဒီ၅မျိုးကိုကြမ်းဖန်ပြီးတော့ဖုံးဖိနေကြတာဝိပန္နတာခေါ်တယ်ခိုင်ခေါင်းပေါ်မှာအတုပါတွေတင်ထားတာမဟုတ်ဘူးလားတို့ယောဂီများရဲ့အိမ်နဲ့လူတစ်ယောက်သေးတော့အတုပါကြီးဆိုတော့အဲ့ဒီအိမ်နဲ့ဘယ်နှရက်ထား၃ရက်တဲ့ပုံမထားဘူးသွားဒီအတုပါအလောင်းတနည်းကလည်းပဲသင်မောပဲပြေးရင်ငိုတော့ငိုနေတာပဲဒါပေမဲ့အိမ်လေးကခန့်နေတာထုတ်တယ်။ဒကာကြီးကလည်းပဲဒကာမကြီးပြေးရင်ကြိတ်ကြိတ်ပြီးတော့မျက်လုံးတော့ဟာလာပွတ်တော့ပွနေတယ်ဒါပေမဲ့ဒီဒကာမကြီးအလောင်းအိမ်လေးကခန့်နေတာထုတ်တာပဲသူလက်။အသူကဖြစ်ပြီးဆိုတဲ့တနေ့ကျတော့ဘလောက်ပဲခြစ်ခြစ်ခြစ်လာပါတယ်ဆိုတဲ့ပုံကိုယ်လေးမသိမီကခြစ်လာဆိုတော့သူညာတီးချင်းမိကပင်တို့သည်ထိုးသူတပံပြန်၍အသက်မဆက်တော့ပြီးမှန်လာသည်ဟုဒီရွေယူရင်အပြီးတိုင်သွတ်လွတ်ချင်းကြည့်ကြတော့ဒီဟုတ်တယ်ဒီကောင်ကြီးတဲ့သို့သူတပံပြန်ပြီးတော့အသက်မရှင်ဘူးဆိုတာကောင်းကောင်းကြီးပြီးတော့သွန့်ကြတယ်မဟုတ်လားမှန်ပါဗျာဒါကြီးဗျာအပြင်ဘက်ကအတုပတော့ရွေ့ရဲ့ဆက်ဆက်သွန့်ကိုတွင်းကဣဇတ်တအတုပကြတော့မသွန့်နိုင်ပဲဖြစ်တာဘာဖြစ်လို့လဲအေးအတွင်းပါလီကြလာရင်မသွန့်နိုင်ဘူးရတော့ကောင်းမောကဆံမင်းလဲအတုပါပဲလို့ပဲပြည့်ပြည့်မစွန့်နိုင်ဘူးကောင်းတကူလုံးအတုပါပြည့်နေတာကိုလည်းမစွန့်နိုင်ဘူးဒီကိုကြီးတကူလုံးအတုပါဆင်းစစ်ပြည့်နေတာကသူ့ပါသင်ပညာဝိပန်လာတာလို့ခေါ်တယ်ဘာကြောင့်အမှတ်လွဲတာလဲဆိုတော့အဝိဇ္ဇာပါပါလေဒီပညာနဲ့အဝိဇ္ဇာတွဲလိုက်တော့အတုပါကိုသူ့ပါလို့ပြောင်းပြန်ကြီးမှတ်ပြီးမှတ်ဘူးလားမှန်ပါပါမလဲမလဲဆိုသဗ္ဗင်္ဂလိတစ်ချောင်းအတွက်ဝင်လေးနေလိုက်ကြတာသဗ္ဗင်္ဂလိတစ်ချောင်းလောက်အတွက်ဝင်လေးနေလိုက်ကြတာကောင်းအလေကောင်းပါသဗ္ဗင်မရှိဘူးကောင်းရဲ့နောက်ပိုင်းသားလေးပဲသဗ္ဗင်ရှိတယ်နည်းနည်းလေးရှိတယ်အဲ့ဒီနည်းနည်းလေးကပဲမနှဲကိုပနေရဘောမလေးဘူးလားလို့ဖြူးတယ်ဒကာကြီးတွေကဆက်ကြည့်လိုက်ဆက်လာသဗ္ဗင်စိုးသေးတွေရာပြီးတော့လိမ့်နေရတာမဟုတ်လားအာသုဘပါလို့ဘယ်လိုပဲပြောပြောဒီအမွေးလေးကိုအာယူပြီးတော့ဩတပြေးပြေးနဲ့ကျွတ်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 ပြီးတော့သွားတယ်ဒကမကြီးတွေကလည်းအတူလေးထက်ထားအောင်မသူများဆိုရင်အငှားဝယ်ကိုယ်ကောင်းနဲ့တင်ထားပြီးတယ်အတူပါကဲဘယ်နဲ့ပြဒီဘဲကန္တာရကြီးတွေရှောက်လို့ဘယ်ပြီးနိုင်တော့ဟမ်ဒီဘဲကန္တာရကြီးတွေမှာအတုတ်ကြီးတန်းအထက်ပူအောက်ပူနဲ့ရှောက်လို့မပြီးဘူးဘုန်းကြီးတို့ရောက်ပြီမှဒီလိုလုပ်နေရင်ဒါဖြစ်ရင်ခိုင်ဒီကောင်းကသခင်လေးရိတ်ပဲမကောင်းလားအတုပအပုံလေအကုန်ရှင်းဟုတ်လားသံပင်ကိုရိတ်ယုံနေလဲတဲ့အတုပသင်ညာကတော့မပြောက်သေးဘူးတို့ဗိဒါများသင်ညာဝိပန်လာတာကိုရှုမှတ်ပြီးတော့တကယ်ခွာနိုင်မှပြောက်နော်အေးအနိစ္စအချူယောင်ကလေးတွေကိုပြောင်းပြောင်းသွားတယ်ငါကိုရှိတဲ့အနဲ့ယောင်ဒီအချူယောင်ပြောင်းသွားတယ်အသေးဆိုတဲ့ဝဏ္ဏတည်းရဲ့အနိစ္စရောက်ပေါ်နော်အနေရောင်ဆိုတဲ့ဝဏ္ဏတအသိရဲ့အနိစ္စရောက်ပုံကိုမရှုပဲနဲ့ဒီအနေရောင်ရအောင်ပြန်ကြိုးစားကြတာဟာသင်္ခါဝိပန္နတာနော်နောက်တကဒီသံပင်အတွက်ဒီလောက်တောင်နေ့စဉ်နေ့စဉ်လောက်ကံရတဲ့ပလိဘောဓဒုက္ခတွေများတယ်
မိလီနာပညာညာကြတော့ဟောတယ်ဗျာသဗ္ဗင်ရဲ့ပလိဘောဓဟာ16ပါးတောင်ဟောခံပင်နဲ့ပတ်သက်တဲ့ပလိဘောဓတွေ16ပါးဘလောက်များတယ်ပဲပြောပြောဒီပလိဘောဓနဲ့သဗ္ဗင်ကိုပြုပြင်နေရတာပဲစိတ်ထဲချိန်မှတ်နေတာဟာဒုက္ခကိုဒုက္ခကျင်တဲ့ပညာဝိပ္ပန္နတာဟုတ်တယ်မလားခံပင်ဆိုတဲ့ဒီရုပ်တရားကြီးကိုမပြောင်းလဲအောင်ဘယ်လိုပဲပြင်ပြင်ကျွတ်သွားတဲ့သဗ္ဗင်ဒီပြန်ပေါက်အောင်ဘယ်လိုပဲကြိုးစားကြိုးစားအနည်းရောင်ကနေအဖြူရောင်တို့ပြောင်းအနိစ္စရောက်သွားတာကိုဘယ်လိုပဲပြန်ပြောင်းအောင်ကြိုးစားကြိုးစားယုတ္တရာကိုကိုကြိုက်လို့ပြင်လို့မရတာဟာအနတ္တဒီအနတ္တကိုအတ္တအနေနဲ့လုတ်ကင်နေကြတာကပညာဝိပ္ပန္နတာဟုတ်လားမှန်ပါဘူးအတုပအနေအထားအပြင်၅မျိုးရှိတဲ့သံပင်ကိုသုဘာလို့ထင်ပြီးတော့ကျမ်းပံပုံတော့နေကြတာကအတုပကိုသုဘထင်ပညာဝိပ္ပန္နတာမဟုတ်လားမှန်ပါဘူးတိုင်းသံပင်တစ်ချောင်းတစ်လောက်ပြောကြံတဲ့ခန္ဓာလေးလည်းဒီထိပွားရုပ်ရှိတာပေါ့။ငါဘုသူတော်ပရိသေတ်လို့ထုံနီးတိုင်းထုံနီးတိုင်းလည်းသွားမှာဖြစ်မှာပေါ့ဟုတ်လား။ဘယ်ကုဋ္ဌကားတွေအကုန်လုံးဆောက်ကြောပဲပြီးနေတော့နော်။သံပင်တစ်ခုထဲမှာပင်လည်းဝိပ္ပန္နာက၄ချက်ဝင်ပုံနားလည်းပြီးမဟုတ်လား။အနိစ္စဖြစ်နေတဲ့သံပင်နိစ္စခြင်းပညာဝိပ္ပန္နာကဒုက္ခတွေမြားနေတဲ့ဒီသဘင်ဒုက္ခခြင်းပညာဝိပ္ပန္နာကအနတ္တကိုအလိုတိတ်မကြတဲ့ဒီသဘင်အတ္တခြင်းပညာဝိပ္ပန္နာကအဘိဓမ္မာသင်္ဆေဖြစ်နေတဲ့ဒီသဘင်သူပါခြင်းပညာဝိပ္ပန္နပါပညာနဲ့ပတ်သက်တဲ့ဝိပ္ပန္နပါက၄ပါးသိနဲ့ပတ်သက်နေတဲ့ဒီတိုင်းမှာအတိတွေကလည်းပေါက်လွဲမှပေါက်ပြန်နေတာက၄ပါးအယူနဲ့ပတ်သက်လို့လည်းဝိပ္ပန္နပါ၄ပါးဝိပ္ပန္နပါတရား32ပါးဒီဝိပ္ပန္နပါတရားတွေပါကြောင့်ဖြစ်တော့ပညာဝိပ္ပန္နပါအနေနဲ့ပြောစိတ်ဓာတ်နဲ့ဒိဋ္ဌိကပညာဝိပ္ပန္နကအမှတ်လဲတာဘာကြောင့်လဲဆိုရင်တရားကိုအဝိဇ္ဇာသာဒါကြောင့်ပညာကိုအဝိဇ္ဇာနဲ့ကပ်ရင်အမှတ်လဲတယ်နော်ဒီပညာကိုဝိဇ္ဇာနဲ့ကပ်မှာအမှတ်မှန်တယ်ဒီကလေးသူယောဂီများမှတ်နေတယ်ဆိုတော့အမှတ်တရားကိုဘာနဲ့ကပ်ပြီးတော့မှားရမလဲဝိဇ္ဇာဆိုတော့ဉာဏ်နဲ့ကပ်ပြီးတော့မှားအရေးမကြီးဘူးလားဝိဇ္ဇာဉာဏ်နဲ့ကပတ်ပုံတွေကိုဘုန်းကြီးတို့အတတ်တပြောထားတယ်နော်ရုပ်ကိုရုပ်အတိုင်းသိပြီးတော့မှားရမယ်နာမ်ကိုနာမ်အတိုင်းသိပြီးတော့မှားရမယ်လို့မဟုတ်လားရုပ်တွေကိုခွဲရင်တော့ဘူရာဧရာတိသောရုပ်သုခံလှူရှားတာဝါယောရုပ်တောင်းတင်တာခက်မာတာပြုတ်ပြောင်းတာပတုဝီရုပ်ဒီလိုမဟုတ်လားရုပ်ကိုရုပ်အတိုင်းသိပြီးတော့ရုပ်အနေနဲ့မှတ်မှအဝိဇ္ဇာကွာတယ်အာပူရာငါပူရာဧရာငါဧရာတောင်းနေတာငါတောင်းတင်နေတာဒီလိုဆိုလို့ရှိရင်ဘုရားယောဂီများအဝိဇ္ဇာကွာရအဝိဇ္ဇာမကွာရင်သတ္တဝါအမတ်တင်ညာပြောက်ကြလားသတ္တဝါအမတ်တင်ညာမပြောက်ရင်ကမ္မထံပေါက်ကြလားမပေါက်ဘူးဒါပေမဲ့တချို့ကတည်းပေါက်တယ်လို့ပြောတယ်ဘုန်းကြီးဟိုဇလုံးရောက်တော့ကဓမ္မကြီးသက်ရှိစေတော့တယောက်တွေ့တယ်တရားပိတ်အထုဓမ္မကြီးဘာတရားအထုတုံးဆိုတော့ဒီတော့အာနာပါနပဲအထုတယ်ပြောသားမအောင်ဆိုတော့သူကဆရာကောင်းတပည့်ပြောလိုက်တာသူပြောတဲ့ရုပ်ဘွက်ဒီလက်တော်ကောင်းပါဓမ္မကြီးဓမ္မကြီးတို့မြို့နယ်မှာကဒီလိုအာနာပါနာကမ္မထံကျိုးပန်းရတဲ့ပုဂ္ဂိုလ်တွေတော်တော်များရဲ့လားများတယ်ခရားဘယ်နဲ့တော်ခကြီးရောက်ကြလားမလေးပေါက်လိုက်တာတွေမလေးလူတိုင်းတရားပေါက်တယ်ခရားတဲ့ဘယ်နဲ့တို့ဓမ္မကြီးပေါက်ကြကြီးလားလို့ဆိုတော့မလေးပေါက်တယ်လားမပြောနေတဲ့ဒီအပေါက်တွေပိတ်လို့ကိုမပြီးဘူးဟုတ်လားတရားတွေပေါက်လို့ပိတ်လို့ကိုမပြီးဘူးတဲ့ဦးကြီးကဓမ္မကြီးဒီအပေါက်တွေကိုပိတ်မှဖြစ်မယ်ဘာနဲ့ပိတ်မလဲကိုတော့တဲ့အဲ့ဒါတော့မသိဘူးဟဲ့လားဒီတော့ဒုရကဘာကြီးပြောသလိုတရားတွေတော့ပေါက်တော့ပေါက်တာပဲဒီပေါက်ဒီပိတ်လို့မရအောင်ပေါက်နေတော့ဟန်ကြောက်နော်သတ္တဝသင်ညာပြောက်ပြီးတော့ပေါက်မှဟန်ကြလိမ့်မယ်သတ္တဝသင်ညာမပြောက်ခွဲတဲ့တရားပေါက်ရင်ခက်တယ်ဟုတ်လားသတ္တဝသင်ညာအတ္တသင်ညာမပြောက်ခွဲတဲ့တရားပေါက်ရင်အဲ့ဒီပေါက်ပိတ်ရမလွယ်ဘူးသတ္တသင်ညာအတ္တသင်ညာတွေကြောက်ပြီးတော့တရားပေါက်မှလမ်းမှန်ရောက်မယ်ဒီတော့မှကန္တာရခကြီးကိုသုံးမယ်ဟုတ်ကလားဣဒ္ဓယောမောလောအနာတိတံဘဝစကံဝိတကာရကဝိရကံနိစ္စဒုက္ခသုပတိဟိသုံးဉ္စပတေပုဏ္ဏပုဏ္ဏဣဒ္ဓံဘဝစကံဘဝမြောင်းမြောင်းဒုက္ခဆောင်လျက်အခါဝရှိကြံသံသရပေယုံဤသဝံသည်အနာတိအနာတိဝတကဗ္ဗကဗ္ဗအစရှာလေရစီယာပိုင်ပိုင်မရှိနိုင်လေကြတကကန္တာရခကြီးတွေသွားနေတဲ့လူလိုပဲ
နေကြတော့လည်းမိုးလေးလင်းကားတော့ဟုတ်တယ်လို့လို့ပဲမွန်တဲ့လားနေပူလှိုင်းကြီးတွေရေတင်ပြီးတော့လိုက်ပြန်ရောညနေလေးသောင်းတော့ဒီလှိုင်းကြီးတွေကျသွားတန်လျက်တွေကကုန်သွားကြတော့ဟုတ်တယ်လို့လို့ပဲညအမှောင်လေးလဲဝင်လာကြေရောင်လေးနေဆိုတော့တန်လျက်ကိုရေတင်ပြီးတော့တစ်ခါလိုက်ပြန်ရောလိုက်လို့ပဲမဆုံးနိုင်ဘူးကန္တာရကမထွက်နိုင်မဲ့ပင်မမိကြတယ်နော်သူသင်္ကတရပင်မန်းသလိုပညာဝိပန္နာကအမှတ်လွဲလို့ပင်မန်းတဲ့ဒုပိသလည်းပဲဇာတိသရာပြာတိမရဏဆိုတဲ့ခยีကန္တာရဇာတိသရာပြာတိမရဏသောသတိဒေဝဒုက္ခဒေါမနာကဆိုတဲ့ဟောဒီကန္တာရခยีဂျမ်းမာတစ်ဆက်တပြီးတော့အပူရိမိလို့ပင်မန်းလာပြီဘယ်တော့ကပင်မန်းကလည်းဆိုရင်ဣရန်ဘဝစေကံဘဝများမြွန်ဒုက္ခဆောင်လျက်အခေါင်ရှိဂျမ်းသန္တရပေယွန်းဤသဝံသည်အနာဒီအနာဒီဝတ္တကဘာကဘာစရှာလေရသရာပိုင်ပိုင်မရှိနိုင်လေသွားတကားအနာတိရံဘဝစေကံဝိတကရကဝေရကံဝိတကရကဝေရကံသူပြုစီမံသူခံစံဟုဆိုရန်အတ္တမယအလယင်းကင်းလေသွားတကားရှုပတ်ဝိတကရကဝေရကံသူပြုစီမံသူခံစံဟုဆိုရန်အတ္တမယအလယင်းကင်းလေသွားတကားဒုက္ခဘာကြောင့်ဖြစ်တယ်လဲငါလုတို့ဖြစ်တယ်ဒီလိုမမှားရဘူးဘုံလုံးလို့ဖြစ်တယ်ဒီလိုလည်းပဲမဟုတ်ဘူးကာရကပုဂ္ဂိုလ်မရှိဘူးဒုက္ခကြီးအောင်လုတ်တယ်ဒုက္ခကြီးအောင်လုတ်တယ်ကာရကပြုတတ်ဘူးမရှိပါဟုတ်လားမှန်ပါဗျာဒုက္ခဒုက္ခကြီးအောင်ပြုလုတ်ဘူးကာရကလည်းမရှိဘူးဒုက္ခဒုက္ခကိုခံစားတဲ့သူဝေဒကပုဂ္ဂိုလ်လည်းပဲမရှိဘူးဒုက္ခကြီးအောင်ဘယ်သူလုတ်တယ်လဲဆိုရင်အဝိဇ္ဇာတဏ္ဍာဒိဋ္ဌိဟုတ်လားဒုက္ခဒုက္ခကိုဘယ်သူခံစားသလဲဆိုရင်ဝေဒနာအဲ့လိုကာရကပုဂ္ဂိုလ်ဝေဒကပုဂ္ဂိုလ်ဆိုတဲ့အတ္တမှာကြည့်ရမယ်လို့နော်မှန်ပါဗျာဒါကြောင့်ဝိတကာရကဝေဒကံသူပြုစီမံသူခံစားဟုဆိုရင်အတ္တမယအလယင်းကင်းလေသွားတကားဒိဋ္ဌဒုက္ခဒုက္ခတေဟိမြေယံအချေချမ်းသာွက်နေနေရချက်ဆိုတာကနေတာခြားတာလေဆိုတာကဒုက္ခနှစ်သက်ပွဲတော့ဒုက္ခသိုးပိုင်းတော်ဟုအတ္တနေတာဒုက္ခဒုက္ခတေဟိမြေယံအချက်ချမ်းသာွက်နှစ်နှစ်သက်ပွဲတော့သိုးပိုင်းတော်သဘောတို့မှာလည်းပဲသုံးညံမရှိလုံးလုံးစိတ်သုံးခဲ့လေးသွားတကားသုံးညတခန္ဓာထဲမှာစိုက်ရှုနေတာသဘောစိတ်သုံးသွားတဲ့သုံးညတဒုက္ခသဘောတွေစိတ်သုံးသွားတဲ့သုံးညတာအတ္တတွေစိတ်သုံးသွားတဲ့သုံးညတာသူပါတင့်တယ်ဆိုတာတွေစိတ်သုံးသွားတဲ့သုံးညတာဒီလိုမဟုတ်လားမှန်ပါဗျာခန္ဓာထဲမှာသုံးညကိုမြင်သွားမှသူပိဒါရဲ့ရှုခွဲဟာဝိပန္နတာလွတ်တယ်မှန်ပါဗျာနေသာဒုက္ခသူပါတေဟိမြင်ရတဲ့ချက်ချမ်းသာခွင့်နဲ့နေတဲ့ခွင့်တော့စိုးပိုင်းသောသဘောတို့မှာလည်းပဲသုံးညမရှိလုံးလုံးစိတ်သုံးကလေးသွားတကားခန္ဓာထဲမှာချမ်းသာတယ်ဆိုတဲ့အကွက်ကလေးတွေ့နေရင်အဲ့ဒီပုဂ္ဂိုလ်တင်းနေပြီကန္တာရဟုတ်လားမှန်ပါဗျာဘုရားတို့ယောဂီများရဲ့ရုပ်ခန္ဓာကြီးကတော့အနိစ္စပါပဲရှုနေတယ်ဆိုတဲ့ရှုစိတ်ကလေးကနိစ္စလို့ဆိုရင်အဲ့ဒီလူကန္တာရမှာတင်းနေဟုတ်လားမှန်ပါဗျာရှုနေတဲ့ဝရိယသတိသမารိပညာဝိညာဉ်ဆိုတဲ့အနန္တရားတွေအရှုခံဖြစ်နေတဲ့ယုတ်တရားနှစ်ဖက်စလုံးအကုန်လုံးတသားတဲ့အနိစ္စအနေနဲ့မြင်သွားမှဟန်ကြနော်အရှုခံယုတ်ကြည်တော်အနိစ္စလို့သဘောကျတယ်ရှုနေတယ်ဆိုတဲ့ရှုစိတ်ကလေးတက်ခုတည်းပဲမပြည့်ပဲကြံနေတယ်ဆိုရင်ဟန်ကြဒီလိုလေးကြံတတ်တယ်နော်သင်္ခါရဓမ္မမှာဘယ်သင်္ခတဖြစ်ဖြစ်နိစ္စအနေနဲ့ကြံတာဘာမှမရှိဘူးရမလားယုတ်တရားရှုလို့ယုတ်တရားတော့အနိစ္စလို့သဘောကျတာဒီယုတ်ကိုရှုရင်ရှုနေသိနေတဲ့စိတ်ကလေးကအေးပြီးတော့မပြတ်ပဲနဲ့နိစ္စအနေနဲ့ကျန်နေဆိုရင်ဟမ်ကြဒါကန္တာရမှာတင်းနေပြီဒီလူဟာဟဲ့လားရေပူလှိုင်းကြီးကိုတန်လျောက်ကိုရေခင်ပြီးတော့အဲ့ဒီလူဟာရေအုပ်ထမ်းပြီးတော့လိုက်နေပြီဒီလိုနော်ခန္ဓာထဲမှာသင်္ကတတရားဟာဘယ်သင်္ကတတသိတ္တိသမှာနိစ္စအနေနဲ့မကျန်ဘူးဒုက္ခအနေနဲ့မကြမ်းဘူးအတ္တအနေနဲ့မကြမ်းဘူးသုဘအနေနဲ့မကြမ်းဘူးအကျွင်းအကြံမဲ့သင်္ကတမှာအကုန်လုံးအနိစ္စဒုက္ခအနတ္တအတုဘအနေနဲ့တသားရဲ့ရှုတဲ့အာယုံရောရှုစေရောအကုန်လုံးဒီတက်မြင်သွားမှာဟုတ်ဘူးလားမှန်ပါဗျာဒါကြောင့်ဝိသုဒ္ဓိမဲ့ဆရာကြီးကသင်္ခါရဝသင်္ခါရေဝိပါဒံတိတဲ့
ပါမသနာဉာဏ်အခမ်းမှာဝိသုဒ္ဓိမေအထက်ကရာဖွဲ့သင်္ခါရဝဝရိယတတိသမာဓိပညာဝိဉ္ဇဉ်ဆိုတဲ့သင်္ခါရတရားတို့ကပင်လျင်သင်္ခါရေရုပ်ဆိုတဲ့ဟောဒီသင်္ခါရတရားတွေကိုဝိပါဒံတိရှုမှတ်၍နေရလေကုန်၏ရှုနေတာကလည်းသင်္ခါရအရှုခံအာယုံကလည်းပဲသင်္ခါရနှစ်ပုဒ်လိုသင်္ခါရကြီးဆိုရင်အနိစ္စဒုက္ခအနတ္တသဘာဝမဟုတ်လားမှန်ပါဘူးအဲ့ဒီအချင်းအတ္တလည်းစိတ်တယ်အနိစ္စလည်းစိတ်တယ်ဒုက္ခလည်းစိတ်တယ်သုဘလည်းစိတ်သုံးတယ်ဒီလေးတဲ့စိတ်သုံးပွားမှာပုံညတတခါလေးရောက်ပြီးတော့အေးရယ်ကန္တာရမှာတွေ့တာနော်မှန်ပါဗျာအနိစ္စဒုက္ခသုဘတေဟိမြေယံအကျေချမ်းသာခွဲ့နေနှစ်သက်ပွေနောသုပိုင်တော်ဟုသဘောသိစဉ်အကောက်အလိန်တရားတို့မှပုံညမရှိလုံးလုံးစိတ်သုံးခဲ့လေကွာတကားဣတိဣရောပုဏ္ဏပုဏ္ဏတဏိတရေတဏံနဲ့မြမကစိတ်ဆွဲတတလေးလေးသာလည်းယင်ရှုရမှာက၅ရက်တည်းရှုရမှာလားတစ်သက်လုံးရှုရမှာလားမာတာဘုဏ္ဏပုဏ္ဏတဏိတရေတဏံနဲ့မြမကစိတ်ဆွဲတတလေးလေးသာလည်းယင်ပသေပပိယသိကြံမြင့်မြင့်နိဗ္ဗာန်ပွဲအောင်မလင်းပုံသေးယူစားသင်ပါပြီတော့သတည်ကိုင်းသောအနိစ္စကိုပင်အနိစ္စကိုပင်နိစ္စခင်နိစ္စခင်နေ့စဉ်လိန်ကြတာနေ့စဉ်လိန်ကြတာအနိစ္စကိုပင်အနိစ္စကိုပင်နိစ္စခြင်းနိစ္စခြင်းနေစဉ်လိန်ကြတာနေစဉ်လိန်ကြတာသို့နိစ္စကိုယ်နိစ္စခြင်းနေစဉ်လိန်ကြတာနိစ္စကိုယ်နိစ္စခြင်းနေစဉ်လိန်ကြတာနိစ္စကိုယ်နိစ္စခြင်းနေစဉ်လိန်ကြတာဒုက္ခကိုယ်ပင်ဒုက္ခကိုယ်ဒုက္ခခြင်းဒုက္ခခြင်းဆိုလိုက်ဒုက္ခခြင်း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 အနတ္တကိုယ်ပင်အနတ္တကိုယ်ပင်အတ္တခြင်းအတ္တခြင်းဟုတ်ဒုက္ခခြင်းအဘူဝကိုပင်အဘူဝကိုပင်သုဝါခြင်းဖြင့်ပင်လင်ကြတာအဘူဝကိုပင်သုဝါခြင်းဖြင့်ပင်လင်ကြတာအဘူဝကိုပင်သုဝါခြင်းဖြင့်ပင်လင်ကြတာကောင်းပြီတန်လျက်ကိုရေးခြင်းတလို့ဒါတိစရာဇာတိမရဏအစာရည်တဲ့ဒီအပူလှိုင်းကြီးတွေကိုအလုံးတရားအေးချမ်းတယ်ချမ်းသာပဲလို့အခင်တွေ꽌ပြောက်ကြစီခြင်းအကျိုးမှာဘုရားတို့ယောဂီများယုတ်ကိုယုတ်အတိုင်းသိအောင်အဝိဇ္ဇာအမြစ်ကိုဖြိုပြီးတော့ရှုရမယ်ဝေဒနာကိုဝေဒနာအတိုင်းသိအောင်ဟုတ်လားမှန်ပါဗျာအေးဒီတော့ဘုရားတို့ယောဂီများယုတ်နဲ့ဝေဒနာရှုနေတဲ့နေရာမှာဝေဒနာဆိုတာဘုဒ္ဓဘာအာယုံအနေနဲ့ဘုရားတို့ပြောခဲ့တာယုတ်ကိုအခြေခံဖြစ်တယ်လို့ပြောတယ်နော်မှန်ပါဗျာယုပါယုပတာယုခန္ဓာယုယတာယုဆိုတဲ့အခြားအာယုတွေတော့ထားပါခိုင်းနေတဲ့အခိုက်မှာတော့ဘုဒ္ဓဘာအာယုကအနှိမ့်ဆက်ဆုံးကိုဘုဒ္ဓဘာအာယုအနှိမ့်ဆက်ဆုံးဆိုတော့ဝေဒနာရှုတဲ့ယောဂီများအနေနဲ့ဆင်းရဲမှုတစ်ခုတည်းကိုစိုက်ရှုတယ်ဘောမောကိုယ်ရဲ့စိတ်ထဲမှာအေးလာတဲ့ပတ္တတိဖြစ်ရင်ချမ်းသာတယ်ဆိုတဲ့ဝေဒနာကိုရှုတယ်အဲဒီလိုသွားကြတဲ့ပုဂ္ဂိုလ်များလည်းပဲဝေဒနာနုပါဒနာအနေနဲ့ရှုခွက်ဒုပိဒါရှုနိုင်ခွင့်ရှိဘုရားကဆင်းရဲတာကိုဆင်းရဲတဲ့အတိုင်းစိတ်ချရင်ပို့ပြီးတော့ဆင်းရဲလာ။တမာတိပြည့်ပြီးတော့ဘုံကနဲ့လင်းလောက်အောင်ဖြစ်ရဲ။ဘုန်းကြီးမင်းလေးကပြောခဲ့တယ်။ဒီရုပ်ကိုရှုပါ။ဒါကိုရှုမယ်။ဒီဆင်းရဲမှုရဲ့အကြောင်းရင်းရုပ်ကိုစိုက်ရှုဟုတ်လား။ရုပ်ကိုရှုရင်းရှုရင်းလည်းပို့ပြီးတော့ဆင်းရဲလာလို့ငါတော့ဒါကြတဲ့ဘုံကနဲ့လဲတော့မှာပဲတမာတိတော့ပြည့်စည်လောက်ပြီဆိုတဲ့အခါကြရင်တော့မတတ်ပါလို့ခွင့်လို့ရမယ်နေရာလေးကြောင်းနိုင်ခွင့်ရှိတယ်ကယ်တော့ဘုန်းကြီးတို့ခွင့်လို့ရှိတယ်နော်
အဓိဝါဒနာဝိရိယစိတ်တလမထေကြီးလို့တခါတည်းရဲရင်တဲ့စိတ်ကိုမွေးစေချင်ပါတယ်ဒုက္ခဖြစ်နေတာအတာလေးဘုန်းကြီးတို့ယောဂီများကမျက်နှာလွှတ်ပလိုက်လို့ရှိရဲ့ခုနကပြောခဲ့တယ်ကန္တာရကြီးတွေမှာအဲ့ဒါရေဦးတန်းတာနဲ့တူတယ်ကိုယ်ရေဦးတယ်လေရေတစ်သက်မှမရှိဘူးအခွန်းကြီးပဲအောက်ကသဲဘူးအပေါ်ကနေဘူးရှင်းနှမ်းမှာရှိနေတဲ့ရေရှိရှိရှိနဲ့ထနေတဲ့လှိုင်းကလေးကိုရည်တင်ပြီးတော့လိုက်တယ်လို့ကြောင်းလိုက်ရင်ချမ်းသာမဲလို့မျောလင်းပြီးတော့လိုက်နေကြတာဟာအဲ့ဒါတန်လျက်ရည်တင်တာနဲ့တူတယ်ဟုတ်အေးသမာဓိပြည့်လောက်အောင်ဖြစ်ရင်တော့လည်းဘုန်းကြီးတို့ကခွင့်ပြုပါတယ်နော်အေးဆိုလိုတဲ့အဓိပ္ပာယ်ကတော့အဓိဝါဒနာဝရိယကိုကျူးစမ်းပြီးတော့မွေစိတ်တလမတိကြီးဥရီပောက်ပြီးတော့ထွက်သွားတယ်ဘုန်းကြီးတို့ယောဂီများကျူးစမ်းအဓိဝါဒနာဝရိယဘလောက်ကောင်းဥရီပောက်ထွက်သွားတော့ကြောင်တော့မှာဥရီပုံနေတော့မှာဇသိင်းငယ်လေးကိုငါတပဲတဲ့အာဟုတော့ငါရှင်ဣတဝတာဤမြလောက်အဓိဝါဒနာသီးခံနိုင်မယ်ဆိုရင်ဝတ္တိနောဝတ္တိနုသင့်လောက်ပလားဘယ်လောက်သီးခံရင်သင့်မလားဆိုတော့ဘယ်ပြောနိုင်တော့ဘုန်းကြီးတို့ယောဂီများလည်းအဲ့ဒီလိုဥရီပောက်ထွက်လောက်အောင်တကာရဖြစ်ပြီဆိုရင်ဘယ်လောက်သီးခံရင်တော်ပလားဖရာလို့ဒကမကြီးများဒကာကြီးများကဘုန်းကြီးမေးဘုန်းကြီးပဲပြောရတော့ဟုတ်လားပြည့်ရဘူးအဲ့ဒီကြီးကြာဟာတခါတည်းကလူပို့လို့သာရဟန်းဆိုလို့ချင်းကိုယ့်ရဲ့သိက္ခာကြီးရင်ဒါရှိကိုချင်းကြာဖြစ်သွားဘုန်းကြီးမပြောနိုင်တော့ဘူးခုတော့ဘုန်းကြီးကပြောနေရတယ်တို့ပိဿကောနော်ဟဲ့လားပြောပြရရှိတော့ပြောရတာဘောပြဟဟလားဒါကြောင့်အတိဝါဒနာဝရိယကျိုးစားလို့လူတယ်ပညာဝိပန္နာကကိုပယ်ခြင်းအတိဝါဒနာဝိရိယသိက္ခာနဲ့နေရာမှာရဲခြင်းနဲ့စိတ်ကျိုးစားမွေတိုက်တွန်းချက်နော်ကိုင်းစင်နိုင်ခွဲတော့ရင်ဘုန်းကြီးတို့ယောဂီများကိုးနိုင်ကိုယ်တိပြန်တိုင်ရမှာမဟုတ်လားအဲကိုကလည်းခေါ်လိုက်ရင်ဟိုဘတိုင်းကြီးဖြစ်ဖြစ်နော်အေးဘုရုကလည်းနားထောင်နေတာကိုဒီတော့ပြန်တိုင်တဲ့တရားချိန်မှာဝေဒနာရဲ့ရုပ်ရဲ့ဘုန်းကြီးတို့ယောဂီများဒီနှစ်ခုစိုက်တာရှုနိုင်ခွင့်ရှိတယ်နော်မူလကမ္မထံကပြန်စရမှာကတော့မတမလို့ပါဘူးဟုတ်လားဘုလကမ္မတံကနာသီဝသဲလီဝင်လေသဲလီဝင်လေရဲ့ထိရာအရာထိလာတဲ့သဲလီဝင်လေရဲ့အစလည်းဆုံးအဲ့ဒီကတည်းကသမာဓိလေးပြည့်ပြည့်မွေးပြီးတော့ရုပ်တရား၃ပါးခွဲကာယဗလာရရုပ်နဲ့ဆိုရင်တော့၄ပါးခွဲဟုတ်လားအဲ့ဒီကနေပြီးတော့ဒီကုလုံးဒီရုပ်တွေဟာဒီတိုင်းညီသွားတယ်လို့ဒီကုလုံးပေါ်ရမှာဘယ်ရုပ်ပဲဖြစ်ဖြစ်ပေါ်ရရုပ်ကိုယူသွားနိုင်တယ်အဲ့ဒီရုပ်တို့ရဲ့သိစေပုံကြောင့်ဝေဒနာဖြစ်ရင်ဝေဒနာယူနိုင်ပါတယ်နော်အဲ့ဒါဘုန်းကြီးတို့ယောဂီများအတွေ့ရှုရမယ်ကမ္မထာဒါမမေ့နဲ့ကဲသိညာတိဝိပ္ပန္နာသိဟိဥမ္မာတံတိပုထုဇ္ဇနာတေဓမ္မေသမ္မတေညာယမောကံတိမာရပန္ဒနာပုထုဇ္ဇနာငါးပြာအာယုံကာမဂုံအညီတိုက်၌အကြည်ဆိုင်၍နေညာပုထုဇဉ်အများတို့သည်သိညာတိဝိပ္ပန္နာသိဟိမြေယံအချက်ချမ်းသာကွက်နှင့်နေသက်ပွဲတော်သုပိုင်သောဘဂဝတို့မှာသိညာရိဝိပ္ပန္နာသေဟိမြင့်ညာအကျင့်ချမ်းသာကွက်နှင့်နေသက်ပွဲတော်သုပိုင်သောဟုသဘောသိသိအကောက်အလိန်တရားတို့ကြောင့်ဩမာတန်တိဘယံဗရမချမ်းသာအောင်သွက်ချာဖန်း၍ယူနှညလေကုန်ဤတေဓမ္မေလိန်တညာတ12အပြားထိုတရားတို့ကိုတမ္မတင်ညာရာရှိဟုတ်မှန်ယုံနှင့်နံကိုအမှန်မြင်သည့်ဝိပဿနာဉာဏ်မြင်မြတ်ပြန်သည့်မှာလေသောကြောင့်မာရ